မထေရနဲ့ဓမ္မလည်းသိကြမထေရဆရာဖြစ်တဲ့မဟာနာဂမထေရမိမိသမထပွားများအားထုတ်အလုပ်လုပ်လို့ရတာလို့လောကီစံပင်တရားကိုပဲမဲ့တရားဖို့တရားမှတ်တပည့်လို့တဲ့ဓမ္မရခိတမထေရပရိယေနဲ့လာပြီးတော့မှားကြောင်ပြရမှားကြောင်ပြလို့တတိယမှာတရားအားထုတ်တရားပွားများတရားအားထုတ်သမဟုတ်ချင်းနဲ့လေးမဲ့လေးကိုရလို့အာသောတရားကုန်ခရဟနာဖြစ်အဲဒီခံကြီးကြည့်ပြကြတာတခြားမဟုတ်ကိုရတဲ့တရားအမှောက်ပေါက်မှားမှန်းသမထမှမသိဝိပဿနာမှမသိလောကီသမารိမှမသိလောကုတ္တရာသမารိမှမသိလောကီတရားမှမသိလောကုတ္တရာတရားမှမသိတို့လောက်တော့ပိဋကအရာကျွမ်းကျင်လိမ္မာတဲ့ပုဂ္ဂိုလ်ကြီးဖြစ်နေကြလို့ကိုရထားတဲ့လောကီအပင်ရှင်တရားကိုပဲမတရားဖို့တရားမှတ်မှားကြတယ်ဒါကြောင့်ပြန်လဲစဉ်းစားကြည့်ဒီလိုကိုယ်ပိုင်ညာနဲ့ဝေဖန်ကြည့်တရားများနည်းနည်းလေးကိုမသိဘူးလို့ထူးခဲ့လာတဲ့အတိတ်နမိတ်အာယုံလေးတွေရရင်လည်းတမျိုးတမျိုးဖြစ်ကိုဘဝင်ပြင်းအထင်ကကြီးဒါကြောင့်မဟုတ်ပဲမဟာဖဲနဲ့အရာထဲမှာကိုအနာဂံဘဝအနာဂံဖြစ်ပြီးပြောလို့ပြောအရာဂံဖြစ်ပြီးပြောလို့ပြောယဟန်ကိစ္စကြီးလို့လေးမဲ့လေးကိုရလို့အာတော်တရားကုန်ခန်းလို့ယဟန်တာဖြစ်ပြီးပြောလို့ပြောနေအဲ့ဒါကြီးအများကြီးကြရဒီအနိဗ္ဗာန်မြတ်တူမှာပါပဲအလုံးစကားအားထုတ်နေတဲ့တရားအားထုတ်တဲ့ပုဂ္ဂိုလ်ကအခုလိုရဲ့သမာဓိဇောလေးအချိန်ကောင်းလာတော့သူ့ကိုယ်သူမမြင်ဘူးတဲ့ထူးခဲ့တဲ့နမိတ်အာရုံမြင်တော့သူ့ကိုယ်သူအထင်မြင်ပြောင်းငါတော့မုတ်ကြရဟန်းကိစ္စပြီးပြီအရဟတမေအရဟတကိုရပြီအရဟတမေအရဟတကိုရတဲ့ပုဂ္ဂိုလ်များလည်းလူဝိကြောင့်လည်းမနေကောင်းဘူးသာသနာပေါင်းပြောင်းရင်ပြောင်းမပြောင်းလို့ရှိရင်ဒီနေ့အရဟတမေအရဟတကိုရခဏပဲပြိဋိဘံစံရတယ်ဒီလိုသူကသတ်ငံသတင်းစကားကြားထားတော့သူရတဲ့တရားတကယ်တရားမှတ်အလုံးလုံးနေရလာတဲ့သမာဓိရဲ့တတ်တယ်ဒီတော့ဆရာလုပ်တဲ့လူကလည်းအနိဗ္ဗာန်ရှိတော့ဒီကနေပြီးတော့လှမ်းပြီးတော့ကျင်းရရိုက်ခေါ်ဒီလိုပဲတရားသူတရားများရလို့လူကလည်းမနေနိုင်တော့ပါဘူးသာသနာပေါင်းဝင်ပါမှဝင်ရင်ပဲဆက်ချင်းမဲ့ပြိဋိဘံစံရပါလိမ့်မယ်ဒီလိုအကြောင်းကြတော့ဆရာလုပ်တဲ့လူကလည်းအဟုတ်မှလို့ကိုပြထားတဲ့ကိုတရားလည်းနားမလဲဒါသမထပဲဒါဝိပဿနာပဲလို့ခွဲကြတယ်မသိဆရာလုပ်တဲ့လူကကြက်ကြိုင်းနဲ့နားရတော့တော်တော်နေရာကြသွားပြီအာသောတရားကုန်ခန်းတဲ့ယဟန္တာဘဝလေးမဲ့လေးပေါ်တော်ရနေမှအမြန်ပြန်လိမ့်မှပဲလို့ပြန်လာဒီကြတော့စိတ်ကြီးရဲ့ဟာဟုတ်ပြီအရဟတမေအရဟတကိုရပြီရလို့ရှိရင်လူကနဲ့မနေကောင်းသာသနာပေါင်းပြောင်းရင်ပြောင်းမပြောင်းလို့ရှိရင်ဖြင့်ဒီနေ့ရရင်ဒီနေ့ပဲပြိဋိဘံစမ်းရတယ်ယဟန်ဘဝပြောင်းမလားပြောင်းပါမယ်ဆက်ချင်းပဲယဟန်ပေါင်းတက်ပြီးယဟန်ပေါင်းတက်ပြီးတော့သူ့ကိုယ်လည်းသူယဟန်တာကြီးမှားအဲ့ဒါအလုံးစကန်းကတမာရီလန်းကတမာရီတကိုးကြောင့်အမျိုးမျိုးသောကိုမတွေ့မကြုံဘူးတဲ့ထူးလေဆိုတဲ့နမိတ်အာယုန်တွေပညာအာယုန်တွေမြင်လာတာတကယ်မှတ်ဒါနဲ့ယဟန်ပေါင်းတက်နေအခုတနေ့နိဗ္ဗာန်ကြာတော့ယဟန္တာဘဝနေကြီးဝေကြလို့ဒီမှာလူထွက်ပြီးတော့မိမ့်မနဲ့နေရန်ပေါ့ကြာယူကအဲ့ဒါဒုညနဲ့တိတ်မွေးငါကျိုးတဲ့ပါပေါင်းမြို့နာမတော့ထည့်မပြောပါဘူးတိတ်မွေးတာပါဘူးဒုညလည်းရှိသေးတယ်အဲ့ဒီလိုလေးမဲ့လေးဖို့ရပြီးတော့အာလောတရားကုန်ခန်းတဲ့ယဟန္တာဘဝတော့မဟုတ်သေးဘူးဒါလည်းတတ်ပြရမယ်အနာဂံတော့ဖြစ်နေပေါ့ကြားယောက်ျားတော့အနာဂံမရောက်သေးဘူးတဲ့သရဂံလောက်ရှိသေးမိန်းမတော့အနာဂံရောက်သွားပေါ့အဲ့ဒါမျိုးတွေကိုထင်ရကိုပြောနေကြတာဒါရင်လည်းလို့အဲ့ဒီလိုအနာဂံဖြစ်နေပေါ့သရဂံဖြစ်နေပေါ့ပုဂ္ဂိုလ်တွေဒီချာကပ်ပြီးတော့စီစစ်ကြည့်ကြတော့ရုပ်တလုံးနာမ်တလုံးမှလည်းပြတ်ပြတ်သားသားနားမလဲဘာများအားထုတ်လို့ဘယ်တရားများကြိုးစားလို့ဘယ်မဲ့တင်ရရတယ်မပြောတတ်ဒါကြောင့်မဲ့ဆိုတာလည်းဘာမှမသိမဲ့ရအထိတ်ကျလည်းနားမလဲကိုထင်ရကိုပြောဆရာလုပ်တဲ့လူများလည်း၎င်းဒီတိုက်မှာပဲသိအကြောင်းထူပါဘူးခုနယဟန္တာဖြစ်ပြီဆိုတဲ့ပုဂ္ဂိုလ်များယဟန်ခံပြီးတာကြည့်သူကိုယ်တိုင်လည်းသူယုံကြည်လို့သူကြတဲ့တရားသူဟုတ်လာပြီထင်အဲ့ဒါပြတာကတော့သမထတရားပါပဲအမှန်ကဒါကြောင့်ကမ္မထ40ကဘယ်ကမ္မထကိုပဲအာထုတ်ဒါသမထနဲ့ခေါ်ဘာလို့သမထတရားနဲ့ဝိပဿနာတရားဆိုတာသေချာပြတ်တောင်းလည်းမှတ်ထားသမထတရားလားဝိပဿနာတရားလားလို့အဲ့ဒါပြတ်ပြတ်သားသားနားလည်ရင်အလွယ်လေးရှင်းလေးသမထတရားတို့မြည်ပြီးပညာကိုအာယုံပြုရ၏မှတ်တယ်နော်နားလည်လားနားလည်ပါသမထဘာအာယုံပြုလဲပညာကိုအာယုံပြုရဟေးပညာဆိုတာသိရတယ်ဘာလို့
လူတွေနဲ့တွေခေါ်တာအေးလူတွေနဲ့တွေတုံးနေတိုင်းလေးအိုးတွေခွက်တွေအင်းတွေကြောင်းတွေကျက်တွေမြို့ရနိုင်ငံပုံလောကတာနိုင်ငံပြညာတုန်းကခွဲပြောကြတာမှတ်မိသေးမှတ်မိရတယ်ပြညာဆိုတာဘယ်နဲ့မှားလွယ်လွယ်လေးနေတိုင်းမှိုက်ပါလေဘယ်လိုကြီးတဲ့တရားပါဗျဟုတ်တယ်ကြီးတဲ့တရားမှဟောလောက်ကုန်ပါပြီပြညာကရှိတဲ့တရားစစ်တဲ့ငါရဟန်းခံပြေးကြအောင်ဒီကောင်းဟိုပထမပိုင်းကပြညာနဲ့ပထမခွဲကြပြီးတော့ပြခြင်းအခါတုန်းကပြညာဆိုတဲ့တရားဟာတခြားမဟုတ်ဘူးငါတို့ကလူတကာတွေကတစ်ဆက်ကထွက်နေတဲ့အတန်တက်တွေနတ်ဇမာတွေကထွက်နေတဲ့အတန်တက်တွေဟောသုံးဆွဲနေတဲ့စကလုံးအတန်တက်တွေမှန်များပြညာတရားကိုပြောလို့လားပြောရတယ်ပါဇတ်တွေကထွက်နေတာဘာတွေထွက်ဝိသနဲ့မင်းထွက်ကြည့်လားဒါလူဒါယောက်ျားဒါမိန်းမဒါပုဂ္ဂိုလ်ဒါသရဝဒါခလေးဒါလူကြီးဒါအဖိုးကြီးဒါအမေကြီးဒါလူငယ်လူရွယ်လူလဒါကသုံးတိုင်းအိမ်ကြောင်ဆရာမြို့ရွာနိုင်ငံတောတောင်ပြည်မြေသမုဒ္ဒရာစက်ကြောင်လာလောရနေလနက္ခတရအတူအရှိအဝိုင်းအပြ၄တောင်၃ချောင်းအပြူအပြအနီအကြောင်ကြားမြတ်ဗဇတ်ထဲမှာအမြဲသုံးတဲ့စကားလုံးတွေဘာတွေမြင်လားပညာတရားတွေပါပညာတရားတွေဘာလို့ပညာတရားခေါ်မရှိတာတွေခေါ်ရအေးမရှိနော်မှန်ပါရဲ့ဆရာနားလေနားလားအဲ့ဒါမှတ်တာပညာတရားတဲ့ဒါမရှိတဲ့ပညာတရားတွေအာယုပြုတယ်တဲ့သမထနားလေနားလားသမထတရားမှန်မှန်နဲ့ပညာကိုအာယုပြုရ၏နားလေနားလားဝိပဿနာတရားမှန်မှန်နဲ့ပရမတ်ကိုအာယုပြုရ၏ပရမတ်ဆိုတာဘာခေါ်ကြည့်ရတရားအေးကြည့်ရတရားကြည့်ရတရားဘယ်လိုလဲဝိပဿနာတရားမာသိချရှိတဲ့တရားကဘယ်နှမရှိစိတ်ရုပ်လိမ့်လာပါဗျာဒီကခေါ်ပြီးမှရိုးတတ်တော့ဟမ်နားလေနားလားစိတ်စေတသိက်ရုပ်နိဗ္ဗာန်လေးရံတော်ပရမတ္တတရားဘုရားကိုယ်တော်ကဒါရှိတဲ့တရားတွေမဟုတ်လားဟောပါရဲ့သူတို့မှာပရမတ်အစေဟုတ်ကလားမှန်ပါရဲ့ဗျာစိတ်တကယ်ရှိသလားရှိရတယ်ဗျာရှိတယ်လားရှိရတယ်ဗျာအတုံးလားအလုံးလားဆဲလားမပြနိုင်ပါဘူးဗျာဒါရှိတာတော့ဟုတ်စိတ်တော်ရှိရတယ်ဟုတ်ပြီဘယ်လိုရှိရတော့အတုံးလုံးခဲမို့သဘောတရားပါဟောသဘောတရားလားမှန်ပြီလားမှန်ပြီရတယ်စေတသိက်တကယ်ရှိသလားရှိရတယ်ဗျာအတုံးလုံးခဲကောင်းတယ်သူကြအဝါဒီကြောင်ကြလားမဟုတ်ပါဘူးဗျာဘာရှိတာသဘောပြတတ်တယ်ရှိဟောသဘောတရားရုပ်တကယ်ရှိသလားရှိရတယ်ဗျာဘယ်လိုရှိတာတော့သဘောတရားပါဗျာအကောင်တယ်အတုံးလုံးမဟုတ်လားမဟုတ်ပါဘူးဗျာအေးမှတ်တယ်နိဗ္ဗာန်အတုံးလုံးအကောင်တယ်အထီးပြတဏ္ဍာနဲ့လားမဟုတ်ပါဘူးဗျာဘယ်လိုရှိတာတော့ပြောတာဟုတ်ပါဘူးကနိဗ္ဗာန်လည်းမနာသေးရဲ့သဘောတရားဘောဟာနားလည်လားနားလည်အတုံးလုံးအကောင်တယ်အထီးပြတဏ္ဍာနဲ့ရှိနေတယ်ဆိုတာကပညာရှိတာနားလည်နားလည်ပညာတရားဆိုမရှိလည်းမရှိပဲနဲ့အရှိလို့ရတယ်မဟုတ်လားမှန်ပါရဲ့ဗျာလောကကြီးတစ်ခုလုံးသေချာဝေဖန်ကြည့်လက်ရှိတတ္တဝါတွေလက်မဲ့အရာဝတ္ထုအစုစုတွေအကောင်တွေအထည်တွေအတုံးတွေအလုံးတွေအခဲတွေအရေတွေအဖတ်တွေအမှုံမွားတွေဆိုတာရှိရလားမရှိပါဘူးဗျာမရှိမို့လားမှန်ပါရဲ့ဗျာအဲ့ဒါကြီးအရှိလို့ခေါ်နေမို့လားမှန်ပါရဲ့ဗျာဒါပညာတရားမဟုတ်လားပညာတရားပါဒါကြောင့်မင်းတို့နေ့ကျင်ကြသုံးတဲ့စကလုံးတွေကဒါတွေကလွတ်ကြလားမလွတ်ပါဘူးအေးဘလူပဲသွားစားဘလူလာလိုက်စားငါပါသွားလုံးမယ်ဘာသွားရောင်းမယ်ဘာသွားဘလူခေါ်လိုက်မင်းစားအောင်မယ်ရေသားအောင်မယ်ရေချိုးမယ်အဝတ်ကျော်မယ်ရေးသွားလိုက်အောင်မယ်ဈေးရောင်းအောင်မယ်ရေးဝယ်အောင်မယ်ဒါတွေရှိရလားမရှိပါဘူးအေးအဲ့ပြည့်တယ်မဟုတ်လားပြည့်တယ်ဗျာဒါကြောင့်နေ့ကျင်မပြမိမိတို့ဗဇတ်ပြားကမထမနာအမြဲသုံးနေတဲ့စကလုံးခေါ်ထားတဲ့အတန်တွဲဒါပညာကြီးတယ်ဘာဖြစ်လို့ခေါ်တဲ့အတန်တွဲရဲ့နောက်ွယ်တကယ်ရှားကြည့်တော့ရှိမှမရှိရဲ့ရှိရမရှိပါဘူးဒါကမင်းမကငါသမင်းစားရလိုက်ကြသမင်းရှိသလားမရှိပါဘူးသမင်းဆိုတဲ့အတန်တွဲနောက်ကတကယ်သမင်းရှိသလားမရှိပါဘူးဘယ်မရှိဘူးနော်မှန်ပါလေမင်းမလည်းချက်ထားတာဘာလို့သမင်းပါဟောမရှိဘူးဆိုမရှိအောင်ပြောရတယ်ဟာမင်းပကံနဲ့စားလို့ချက်ထားတာဘာလို့ဘာလို့သမင်းဆိုတာမရှိဘူးလားမရှိပါဘူးပညာတရားပေါ့ပညာတရားပါဒါထွက်တဲ့အတန်တွဲပေါ့မှန်ပါလေအဲ့ဒီအတန်တွဲကောင်နောက်ွယ်မှာတကယ်သမင်းမရှိဘူးလားမရှိပါဘူးမင်းပကံနဲ့ချက်ထားတာဘာလို့သမီးနဲ့ခေါ်တာသမင်းတော်ရှိရတယ်တော့ဘာတွေတော့အဲ့ဒါကြီးသာမကြဟောပြပါတယ်လေဘယ်လိုကောင်းမှန်းကိုမသိဘူးအဲ့ဒီခါလေးစားနေလားဟမ်မိုက်လိုက်တဲ့အတော့နဲ့ကွာဒါရုပ်တွေမဟုတ်ဘူးလားမှန်ပါရဲ့ကြာဒါတွေတော့တယ်ရုပ်တွေပါကြာဆက်ကလောက်ကျမမဟုတ်လားမှန်ပါရဲ့ကြာဒါဥရိသာရုပ်တွေမဟုတ်လားမှန်ပါရဲ့ကြာဟောဒီကောင်နောက်ပိုင်းကဘာမှမပါတော့ဘူးအကုန်ပြုတ်ကုန်တော့တော့ကိုညံ့တယ်အကောင်ဦးငါရေတောက်ရှင်တဲ့ရေရှိသလားမရှိပါဘူးကြာတော့မြက်ွက်တဲ့ခါလာတာဘာတွေတော့ရုပ်တရားပါကြာအော်
ဒီရေဆိုတဲ့ရုပ်တရားမှာရုပ်ဘယ်နှမပေါင်းထားတာလဲ တို့လည်းရှိပါလားဗျာ ဒီလိုတော့တော်တာဆိုပါဘူးနော်ဗဇက်ကထွက်လာတဲ့အတန်တုနောက်ကဘာမှရှိဘော မရှိပါဘူးဗျာ တုံးလို့ခေါ်တုံးရှိသလား မရှိပါဘူးဗျာ တိုင်ရှိသလား မရှိပါဘူးဗျာ သို့ငုတ်လို့ကြီးကဘာကြီးတွေ ရုပ်တရားတွေပါဗျာ ရုပ်တရားတွေလားတော်တာလူတို့ခေါ်လူမရှိဘော မရှိပါဘူးဗျာ တိုင်ဟိုလို့ရသွားနာပါဘူး ရုပ်နဲ့တစ်ပါးခန္ဓာနဲ့ခန္ဓာ၅ပါးပါဗျာ ရုပ်နဲ့နှစ်ပါးခန္ဓာ၅ပါးသွားရင်ခန္ဓာကောင်ကြီးဘော မှန်ပါရဲ့ဗျာ တော်လားနော်ဒါကြောင့်မလို့ရှိဘော မရှိပါဘူးဗျာ မလေးခုမှအစ်စ်ပြန်ပြုံးနေရဟမ်တော့ပြောနေဒါရဲ့ဗဇက်ကသုံးနေတဲ့စကလုံးအတန်ထွက်ပြီးရဲ့နောက်ွယ်မှာတကယ်မှရှားမရဘူးပေါ့ မရပါဘူးဗျာ တော့ပြည့်ရတရားကြီးလား ပြညာတရားတွေပါဗျာ မရှိတဲ့ပြည့်ရမှတ်မိပြီလား မှန်ပါရဲ့ဗျာ ဟေးဒါဖြင့်အဲ့ဒီမရှိသောပြည့်ရတရားကိုအာယုပြုတယ်တဲ့သမထနားလေလား နားလည်ပါဗျာ အတိပ္ပယ်နဲ့ပထဝီကတိုင်းပွားများမယ်ကတိုင်း10ပါးပထဝီကတိုင်းကပွားများတော့မယ်ဆိုလို့ရှိရင်မြေလေးကြောင်ကြောင်အကြီးဆုံးကတော့ကောက်နယ်တလင်းကပမာဏအငယ်ဆုံးကတော့သကောဝိုင်းပမာဏကိုကြိုက်တယ်နော် မှန်ပါရဲ့ဗျာ သကောဝိုင်းပမာဏကြလဲသကောဝိုင်းပမာဏတော့အကြီးဆုံးကတော့ကောက်တလင်းပမာဏဒါလည်းကြည့်ရအောင်ပြောင်းနေအောင်မြေကြီးလှဲပြီးတော့မြေပြည့်ပြန်ညီညွတ်ဝိုင်းဝဲဆက်ဆက်ကြံ့ပြူးပြောင်းပြေးပြန်တာစီးနေတာကလေးကြီးနေတော့အဲ့ဒါကျမလင်းခွေပြီးတော့ပထဝီမန္တလံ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 ဒိုးလုံးရဗမာလိုပြောတော့ညီဝိုင်းနားလေ နားလည်ပါဗျာ အဲ့ဒါအာရုံပြုဒါပထဝီကတိုင်းဝင်စားနေရတဲ့ပထဝီကတိုင်းပွားနေတဲ့ကတိုင်း7ပါးကတိုင်း7ပါးအတုပ7ပါးအာရုံကံကမော40ရှိဒါသမထကြီးခေါ်တယ်အဲ့ဒီကမ္မထာလေးရဲ့ဒီတော့ပထဝီမန္တလံဗမာလိုပြန်တော့ညီဝိုင်းနဲ့ဘာလို့တာတော့လို့ဒီညီဝိုင်းတူငါသိနေတာဘာလို့ဒီညီဝိုင်းထပ်လုပ်တာတော့ဆိုတော့ဒီချက်မှာစိတ်ကလေးပြီးနေအောင်နဲ့ညီဝိုင်းပြင်မဲ့ထွက်မသွားရက်စီအာရုံစိုက်တာဒီညီဝိုင်းနော် မှန်ပါရဲ့ဗျာ အာရုံစိုက်တဲ့ညီဝိုင်းနဲ့တခြားသောအာရုံတွေပြတ်မသွားအောင်ရောက်မသွားအောင်အာရုံပြောင်းမသွားဒီပေါ်မှာအာရုံစိုက်တာပါပြောင်းသွားရင်ပြန်ယူပါတဲ့ဒီပေါ်ရောက်လာတော့ကြညီဝိုင်းဆိုရင်ကနေပြီးတော့တော်တာစိတ်ကလေးကဟိုရောက်သွားဒီရောက်သွားအာယုမတည်ညီညီဝဲမော်ကြောင့်ပြန်ယူပါပြန်လုပ်ကြညီဝိုင်းဟုတ်လားအဲ့ဒါအာယုပြုနော် မှန်ပါရဲ့ဗျာ ဒါညီဝဲဆိုတာရှိသလား မရှိပါဘူးဗျာ ဒီအောက်ကဝမ်းရဘာလို့ ရုပ်တရားပါဗျာ ရုပ်တရားနော် မှန်ပါရဲ့ဗျာ အဲ့ဒီလိုရုပ်တရားနာနဲ့ခွဲခြားပြတ်သားနားလည်မှုမရှိတဲ့ပညာမဲ့တဲ့ပုဂ္ဂိုလ်များအဖို့ဆိုရင်သမာဓိတရားစာထူတော်ကညီဝိုင်းဒါပေမဲ့ဒီညီဝိုင်းပေါ်မှာစိတ်ကလေးပြင်းအောင်အာယုပြုပြီးတော့နေတော့သူအာရုံပြုတ်နေတဲ့မြေဝိုင်းဆိုတာမရှိဘဲနဲ့မြေကြီးရဲ့မရှိမြေဝိုင်းရဲ့မရှိဘဲနဲ့အာရုံပြုတ်နေတဲ့ပြည့်တယ်မဟုတ်လား မှန်ပါရဲ့ဗျာ သမထအဲ့လိုကမရှိတော့ပြည့်ညာကိုအာရုံပြုတ်တယ်တဲ့နားလေ နားလည်ပါဗျာ ဒီသမထနဲ့ဝိပဿနာတရားစာသွားတခြားကြီးအဲ့ဒီမြေဝိုင်းလုပ်နေရင်ဘာလောကိသအပိညင်းမှမရဘဲနဲ့ပြုတ်နေပြေးသွားရင်မြေဝိုင်းနဲ့ပြေးမှာဒီမှာရောက်အောင်ဟုတ်နားလေလား နားလည်ပါဗျာ ကျုံနေသာသနာ့ပြည့်တဲ့ကျုံတဲ့အခါမှာကျုံနေဒီလိုမျိုးလုပ်အချိန်ကျုံပြစ်တယ်ပေါ့နော် မှန်ပါရဲ့ဗျာ ဒါဘယ်လောက်ကောင်းကြတာဟုတ်ပါဘူးဘုရားကလည်းလောက်ကောင်းလို့ဟောတာဒါပေမဲ့သူ့တဲ့ဆယ်စာတကူတိုးပြီးတော့တန်ဖိုးရှိတဲ့ဝိပဿနာလမ်းရှိတဲ့ကနေဘာကြောင့်ဒါအမှန်ခံမှာတော့ဟုတ်ကဲ့လား မှန်ပါရဲ့ဗျာ ခြေရင်းကတရားကြီးရတရားချတာစိတ်နောက်တဲ့လူအကောက်ခိုင်းဘယ်နဲ့ကောင်းမှာတော့ လူတွေကကောင်းပါဘူး စိတ်နောက်တဲ့ပုဂ္ဂိုလ်တော့ဒီလိုခွဲကြပြီးတော့ဒီစီများရရှာတာပြီးရုပ်ဟုတ်လား မှန်ပါရဲ့ဗျာ အဲ့ဒါဓမ္မရိဒာနေရာပြင်ပြောနေတာပုဂ္ဂလတိဒာနေရာပြောတာဟုတ်ပါဘူးဖြစ်ကြီးကဝိပဿနာယူရဖြစ်နေလဲကျုံနေတဲ့သာသနာ့ကြီးနဲ့ပြည့်မှာတွေ့နေတဲ့ဓမ္မတကူရနိုင်တယ်ဆိုတဲ့လွယ်လင့်တကူနဲ့နာယီကဏ္ဍနဲ့ဓမ္မတကူရနိုင်တယ်ဆိုတော့ဝိပဿနာသင်ရှားရှိရတာဒီသာသနာကြီးရှိရတာနဲ့ဘာကြောင့်ဒီသမထလောက်ရမှာတော့ရုပ်ဟုတ်လားဘယ်လိုကောင်းပြောတာပေါ့အဲ့ဒါသမထလောက်တော့ရှိညီဝိုင်းဆိုရင်ကနေပြီးတော့နောက်ဘာဖြစ်လာလဲအဲ့ဒီညီဝိုင်းလေးပေါ်မှာစိတ်ကတည်ငြိမ်လာတော့ညီဝိုင်းလေးမျက်စိနဲ့ဆွဲလာမျက်စိလည်းတခြားမရောက်ခဲ့ဘူးကွာနော် မှန်ပါရဲ့ဗျာ မျက်စိနဲ့ဆွဲလာတော့နောက်ဒီညီဝိုင်းလေးကိုမကြည့်ရဲနဲ့မျက်စိပိတ်စားမျက်စိပိတ်မိတ်လည်းမျက်စိနဲ့ဒီညီဝိုင်းလေးပေါ်နေအာရုံဆွဲလာနားလည်လား နားလည်ပါဗျာ နောက်တော့ဒီညီဝိုင်းထားပြီးတော့တခြားရဲ့မျက်နှာလက်ပြီးတော့ကြည့်ကြညီဝိုင်းနဲ့မျက်စိနဲ့ထင်နေကြဟုတ်လား မှန်ပါရဲ့ဗျာ အဲဒီလိုဖြစ်လာတော့ဒါပရိဘာကနမိတ်တို့ဥက္ကနမိတ်တို့ဒီလိုဖြစ်ကတိုင်းမှာခေါ်ရတော့နမိတ်ဆိုတာအဲ့ဒီကတိုင်းဝန်းလေးထားပြီးတော့ဘုရားဒီကမျက်နှာဆိုနေတဲ့ဒီကတိုင်းဝန်းလေးပါနေညီဝိုင်းကြီးထင်ရတာသမာဓိကောင်းတာဘူးလား ကောင်းပါရဲ့ ဒီအဲ့ဒီလိုတခြားတက်သွားမှနောက်တော့ဘာဖြစ်တယ်ဆိုတော့အဲ့ဒီတမဘတ်တို့အပိညာဉ်တို့ရတန်လန်းလို့ပဲနော် မှန်ပါရဲ့ဗျာ အဲ့ဒီတမဘတ်တို့အပိညာဉ်တို့ရလာရင်ဒါပြုတ်တန်းကုန်တာပါပဲ
မညာပူညာတော့ရပါဘူးမညာပူညာလူချင်းတော့ဘယ်နဲ့လုံလုံးအဲ့ဒီကိုအားထုတ်လာတော့တမာရီအချိန်ကောင်းလာတဲ့ဇံကိုရဲ့အခြေခံပြုတ်ပါရကဇံကောဒီတမာရီအခြေခံပြုတ်ပြီးတော့ရုပ်ပေါ်နာမ်ပေါ်ခန္ဓာပေါ်ဝိပဿနာနယ်တဲ့ပြောင်းလိုက်ရအဲ့လိုပြောင်းမှမညာပူညာဘွားနဲ့ရနော်မှန်ပါရဲ့ဗျာဒါရဲ့ဒီပုဂ္ဂိုလ်ကြီးကအရာလွယ်တတ်တဲ့ခေါ်တဲ့ဟိုဘယ်လမ်းကသူကသေးမွားတတ်တဲ့တမာရီထူထောင်တတ်တဲ့တမာရီကအားကောင်းပြီးဝိပဿနာပဲပြောင်းရင်လွယ်တဲ့လူနဲ့ရရတယ်တဲ့ဒါသမထကစလုပ်ပြီးတော့ဝိပဿနာအဆုံးသတ်လို့တမက်တခုရသွားတယ်ဆိုတဲ့ညုကန္နနာနီးလိုလဲရှိသမထယာနိကသမထကြီးလုံတဲ့လမ်းနဲ့သွားနေတဲ့လမ်းကသမထယာနိကခေါ်သမထလည်းမလုပ်ဘာမှလည်းမလုပ်ဘဲနဲ့ဝိပဿနာတက်တဲ့လှုပ်သွားတဲ့ပုဂ္ဂိုလ်ကြောင့်ဝိပဿနာယာနိကခေါ်နော်မှန်ပါရဲ့ဗျာအဲ့ဒါကြောင့်သမထဆိုတာဒါအပင်ကြီးမရဘဲနဲ့ရုပ်တရားဖြင့်သေသွားတောင်ပဲဂရိမမြဲဘူးနော်မှန်ပါရဲ့ဗျာဒါကြီးလို့သူ့လောက်ရတဲ့ပြင်းရလဲဘာမှမရဘူးဘာလို့မရှိတဲ့ပညာပေါ်ရှိတဲ့ဟူသောအမှန်နဲ့အာရုံပြုနေတာလို့သူ့ပြဒါလိဒါသမထသည်ပညာကိုအာရုံပြုဝိပဿနာသည်ပရမတ်ကိုအာရုံပြုကွာမလားကွာပါရဲ့ဗျာဟေးပရမတ်အာရုံပြုမှတည်ဖြစ်တည်မှန်တဲ့ဒါပြီလို့ဒီရှိတာရှိမှန်းပြီးတော့ရှိတဲ့တရားတကယ်ရှိတဲ့တရားအာရုံပြုနေတာမှန်နေပါအောင်လားမှန်နေပါဘူးဟေးဒါကြောင့်ပရမတ်ကြတော့ယုံနာဓမ္မအာရုံပြုရတယ်တဲ့ပြေဘုံကသင်္ခါရတရားအာရုံပြုရတယ်တဲ့ယုံနာဓမ္မခေါ်တာနဲ့ပြေဘုံကသင်္ခါရခေါ်တာနဲ့အတူတူပဲဒီယုံနာဓမ္မပဲခန္ဓာ၅ပါးဒီယုံနာဓမ္မပဲအာရဏ7ပါးဒီယုံနာဓမ္မပဲဓာတ်ဒီယုံနာဓမ္မပဲပရိစ္ဆေသမုပ္ပါဒီယုံနာဓမ္မပဲသစ္စာဒါဒေသနာပရိယေကောဒါကတော့စိတ်စေတသိက်ယုတ်နိဗ္ဗာန်ဆိုတော့နိဗ္ဗာန်ဖေတာစိတ်စေတသိက်ယုတ်ဆိုတာပရမတ္တတရားသုံးပါးတကယ်ရှိတဲ့တရားတွေအာရုံပြုဒါသူကအမှန်ကန်အာရုံပြုတဲ့ဉာဏ်ခေါ်တယ်ဒါကြောင့်ဝိပဿနာကပရမတ်ကိုအာရုံပြု၏သမထကပညာကိုအာရုံပြု၏နော်မှန်ပါရဲ့ဗျာဒါကြောင့်ခုနပြောသလိုပဲအခုလိုပဲအခွင့်ကောင်းခါကောင်းနဲ့ကျုံးနေတဲ့အခါမှာတန်ဖို့အမြတ်ဆုံးဓမ္မတခုရုပ်ရဲ့ဆောင်းနေကားတွေရနိုင်တယ်ဆိုတော့ဝိပဿနာအလုံးအားထုတ်ရင်လို့ရလဲရနိုင်တယ်တကယ်ရနိုင်လို့သူ့အဖဖျားကိုယ်ကသာသနာ9000ထားကြတယ်အလကားထားတာမဟုတ်သာသနာ9000အထောင်စားဖို့မဟုတ်အထောင်သုံးဖို့မဟုတ်တကယ်ကိုမဉ္ဇဉ်ပူညာနေရဖို့လို့ယူနိုင်ဖို့လို့ထားကြတယ်တတ္တဝါများနာဂုဏနာတပြတ်ထားလို့နာဂုဏညာပြိဋိဘံစံပြီးတဲ့နောက်ပိုင်းမှာသန္တရာဝေတုကမလွတ်ကင်းသေးဘူးဆိုတဲ့ဝိနည်းတတ္တဝါအုပ်တော်အလုံးစုံတွေငါကိုယ်တော်တက်တော်ဒီကရှိစဉ်အခါတုန်းကလွတ်တယ်လို့ပဲလွတ်နိုင်ပါစေနိဗ္ဗာန်ကြီးရောက်တယ်လို့ပဲရောက်နိုင်ကြပါစေရနိုင်ကြပါစေဆိုတဲ့အနေအချင်းထားတဲ့သာသနာ9000ပေါ့နော်မှန်ပါရဲ့ဗျာတော့သာသနာ9000မကုံဆုံးမညကာလပတ်လုံးဘယ်တော့မှမဉ္ဇဉ်ပူညာတွေလုံးလုံးကြောက်တော့ကြမှတ်တာသာသနာလည်းကုံဆုံးမဉ္ဇဉ်ပူညာလည်းကုံဆုံးတော့အရာဟုတ်လားမှန်ပါရဲ့ဗျာဒါသမထဆိုတာကသာသနာတွင်လည်းပဲဒီတရားမသိဘူးသာသနာကုံဆုံးတဲ့ကိုယ်ပဲကြလည်းဒီတရားမသိဘူးသာသနာကုံဆုံးတဲ့ကိုယ်ပဲကြမှာသာသနာပတဲ့အခါမှာသာပြီးတော့ထွန်းလင်းတဲ့တရားပေါ်တဲ့သမထတရားနော်မှန်ပါရဲ့ဗျာဒါကြောင့်တို့သာသနာ့အခါများတော့ထွက်ပြီးတော့အခုလိုပဲဇန်သမထလမ်းကျိုးစားအားထုတ်ဒါအပင်ကြီးနေရတဲ့ယသိတွေဟာသိမ့်နဲ့တောင်းတဲ့ချီးသိမ့်ပေါင်းများစွာတောင်းပေါင်းများစွာနော်မှန်ပါရဲ့ဗျာတောင်းတို့လဲရတော့အရှင်သာရိပုတ္တရာကိုရိုနာကြီးဒီလိုပဲသာသနာ့အခါဘုဒ္ဓဘုရားပြတ်ပြတ်ကိုရိုနာမပွင့်ခင်လေးသာသနာမရှိသေးဘူးခရမပွင့်တော့အဲ့တော့ရှင်သာရိပုတ္တရာကိုရောမြအလောင်းကဆရာလို့ဒါပဲပေါင်းကတော့ပါလာဆိုရှစ်သိန်းကြည့်ရတဲ့လူရဲ့တင်များဘူးနော်မှန်ပါရဲ့ဗျာရသိထွက်ပြီးလောက်နေကြတောသွားပြီးတော့တရားအားထုတ်သာသနာ့ဘာဆိုတော့ဗာတရားအားထုတ်ဒီသမထရဲ့ရှိတဲ့ပြည့်မှာပြီဒါသာသနာ့ဘာတဲ့အခါမှာအာကြီးထွန်းတဲ့သမထတရားဒါပဲပေါင်းကရှစ်သိန်းရှိနော်မှန်ပါရဲ့ဗျာမများလားကွများပါအဲ့ဒါတို့ရှင်သာရိပုတ္တရာကိုရောမြအလောင်းကကြီးမှုဦးစီးနိုင်ကသူကဆရာကြီးလို့ဘယ်ထိအောင်များသူအားထုတ်တာတည်းဆိုလို့ရှိရင်ဇာပင်ကြီးနေရတယ်ရေချိုးမိုးပြန်နေပြီနော်မှန်ပါရဲ့ဗျာဒါရဲ့တမက်တဘူမှမရဘာလို့မရရကောင်းတဲ့တရားလည်းမဟုတ်ဘူးတဲ့သာသနာလည်းရနိုင်တဲ့သာသနာလည်းသင်ကြားမရှိဘူးတဲ့နော်မှန်ပါရဲ့ဗျာဒါကြောင့်မရဘုဒ္ဓဘုရားနဲ့မြတ်စွာဘုရားကိုရမနဲ့တွေးမှသူ့ရဲ့တပည့်ရှစ်သိန်းတရားနာခံကြကြားခံကြနဲ့ခဏတစ်ပြုတ်ကလေးနဲ့လွယ်လင့်တကူလေးမဲ့လေးဖို့ရအာသောတရားကုန်ကရဟန္တာတွေအကုန်ပြစ်နော်မှန်ပါရဲ့ဗျာသူ့ကြတာဘာလို့ပြစ်တုံးသူ့တပည့်ကြီးပြစ်တာသူ့ဘာလို့ပြစ်တုံးသူကတော့မဖြစ်ဘူးတဲ့သူကလက်ရံသူ့ပန်းထားတဲ့ပုဂ္ဂိုလ်သူကြီးပါခေါ်နော်မှန်ပါရဲ့ဗျာသူကတားထားလို့သူကဘာကြိုင်ခဲ့သာသနာ့ဘာမှစံပြန်ရပြီများတာသမထလမ်းကဒီမှထွန်းတဲ့တရားသာသနာတွင်ကြတော့ကောင်းတယ်ကောင်းတာရှားပြီးအားထုတ်အလုတ်လုတ်မညာပူညာရနိုင်တော့တဲ့သာသနာကြီးသင်ရှားရှိတဲ့သားနဲ့ဘာကြောင့်ဒီသမထလောက်ရမှာတော့ဓမ္မတခုရနိုင်တဲ့ဝိပဿနာအလုတ်လုတ်တော်ပေါ့ဒီလိုရှားကြဒါတော့သမထများသိပြီးလွန်ဆွေ
ညောမှန်တန်းတန်နေကြတရားမဟုတ်မိမိတို့ဘဝဖြစ်စဉ်ပြန်ကြည့်တော့လည်းပဲဒီသမထအားထုတ်လို့ဇန်လက်ရှိဇန်နဲ့ပြေလို့ပြမပြေရောက်ပေါင်းလည်းများပေါ့ရရဘူးလားရရပါအခါဟုတ်ပါဘူးဓမ္မတဖို့ရဖို့ဆိုတော့မက်ကုတို့ဖူကုတို့ကတော့ဘယ်တော့မှမကြိုးစားရဘူးကြိုးစားဘူးလားကြိုးစားမကြိုးစားရတာအမှန်ဒါကြောင့်ဒီထပ်တယ်လည်းလူပြီးသားဆိုတော့သံဃာလည်းတဝဲလေလည်းနဲ့လဲနေတယ်ဆိုတော့တရားကျိုးကတော့အဆန်းဟုတ်သာသနာတွင်လည်းပဲရှိတာပဲသာသနာပြင်ပလည်းရှိတာပဲဒါကြောင့်တို့အလောင်းတော်များပွားမြောက်လာတဲ့အခါကျတော့အလောင်းတော်မြတ်ကခမဲတော်သုတ်တော်ရဏမင်းကြီးအမြဲတမ်းကိုးကွယ်စည်းကပ်နေတဲ့မင်းဆရာခေါ်ကြပါသူကျေဦးလာရတဲ့ကြားဘူးလားကြားဘူးလားကြားဘူးဘုဒ္ဓဝင်တော်တော်ကြည်ရန်တူတယ်ကျေဦးလာရတဲ့နော်မှန်ပါလေဗျာတို့ဘုရားလည်းအပွင့်သေးဘူးအခုမှမွေးစားရရှိသေးတယ်သူကတို့ဘုရားမပွင့်ခင်တည်းကဒီဇန်သမထတရားအားထုတ်လို့လောကီဇန်အပင်ရှင်တွေရထားလို့ဘယ်ပြောနဲ့တကူကြည့်လဲမှတ်ကျေဦးလာရတဲ့ဒါကြောင့်သုတ်တော်ရဏမင်းကလည်းဆရာလို့ကျင်ထားတာဝရိနာနတ်ပြည်နဲ့တို့လူပြည်ကအေဦးနဲ့ကြံ့ပြင်လို့ပတ်တွန်းလိုက်နော်မှန်ပါရဲ့ဗျာသူခေတ္တသိပ်กว่าတထွားတော်ခုံတိုင်းပြကြတာဝရိနာနတ်ပြည်နဲ့တို့လူပြည်ကအေဦးနဲ့ကြံ့ပြင်လို့ပတ်သူနေတာသေးချာကြီးတာဝရိနာနတ်ပြည်တော့နစ်နိုင်ရလူပြည်တော့ညစ်နိုင်ရအဲ့ရနေရာမှာနှစ်နေရာထားနော်မှန်ပါရဲ့ဗျာတာဝရိနာနတ်ပြည်နေခင်တက်နေတယ်ညအိတ်ခါဒီကလူပြည်ဆင်းလာတယ်ဒီတော့သူ့စကားဒီတာဝရိနာနတ်ပြည်နဲ့လူပြည်ကိုအေဦးနဲ့ကျင်လို့မှနေလားကွယ်မှန်နေပါရဲ့ဗျာအဲ့ဒါဇာပင်ကြီးရတာဒါဒီပြောင်းကြီးထွားတဲ့ကြီးမားတဲ့တကုတ်အစ်ကြီးပါရှိတဲ့ကြည်ဦးလိုက်ပြီဒါတွေမမောကြတရားမဟုတ်ဘူးတဲ့အမှန်ကတော့မင်းတို့လည်းပဲဒီလိုပဲပွားပေါင်းများစွာအားထုတ်ဒီချင်းမျိုးတွေရပြီးတော့ဓမ္မတွေရောက်ခဲ့တာများပေါ့မဆန်းလားမဆန်းပါဘူးဆန်းပါဘူးခုနေတော့ဒါမဟုတ်ဘူးနော်မှန်ပါရဲ့ဗျာဒါတော့တန်ត្រာကြီးပွားပေါင်းများစွာကျင်ပြီးလာစဉ်အခါကတန်ត្រာဖြစ်စဉ်တန်ត្រာလမ်းစဉ်ကိုပြန်ပြီးဆင်ခြင်ကြည့်ဒါတွေကအများကြီးအဆန်းမဟုတ်ဘူးတဲ့အဲ့ဒီဒီဦးလိုက်ရတဲ့ကြီးနေကင်းတော့တာဝရိနာနတ်ပြည်တက်နေတယ်ညခါကြတော့လိပြီဆင်းအိတ်တယ်ဘယ်လိုနေလဲနှစ်နေရနော်မှန်ပါရဲ့ဗျာအဲ့ဒီကြားထဲမှာတို့အလောင်းတော်ပြသိတ္တမင်းသားလေးကဖွားမြင်ပါရောဒီကျုသရှင်ဖွားမြင်တော့တို့စက်ကြဝဠာတစ်ပေါင်းပြတ်တာဒါတိခေဘုရားအလောင်းတော်ဖွားမြင်တဲ့အခါစက်ကြဝဠာတစ်ပေါင်းတုတ်သွားတောက်ကြတော့နော်မှန်ပါရဲ့ဗျာအားလုံးနတ်တွေပြမာရီကောင်းကြီးပေးကြစက်ကြဝဠာတစ်ပေါင်းကစုပေါင်းပြီးတော့နတ်ပြမာရီလာကြကောင်းကြီးပေးကြအလောင်းတော်များဖွားပြီးဆိုတော့ဝမ္မတတာဒီတော့လောဒကြီးတကူလုံးစက်ကြဝဠာလောဒစက်ကြဝဠာပေါင်းတစ်ပေါင်းကလည်းပဲကောင်းကြီးပိုင်းပေးတဲ့အနေအချင်းတုတ်ဟုတ်လားမှန်ပါရဲ့ကောင်းတဲ့တိတ်ကြီးနမိတ်ကြီးမင်္ဂလာအမျိုးမျိုးကြီးဒီနေရာဖြစ်ပေါ်ကြအဲ့တော့ဒူလိုက်ရတဲ့တာဝရိနာနတ်ပြည်မှာသူကနေနိုင်ရနေချင်းစပယ်တော်မူကြတယ်ကိုတော်မြတ်ကဒီတော့ဒီဘုရားတော်ဘွားမြတ်လာပြီးတော့နတ်ပြည်ပြမာတွေစုပေါင်းပြီးတော့ဝမ္မတတန်နဲ့ကောင်းကြီးပေးပြီးပြန်သွားကြတော့တော်နှုတ်ဆိုတဲ့နတ်သမီးတွေဟာဒီတော့ဟိုချင်းလူပြည်ပြန်ဘုရားအလောင်းတော်များပွားမြင်လို့စက်ကြဝဠာတစ်ပေါင်းကနတ်ပြည်မှာအပေါင်းတွေကောင်းကြီးဝိုင်းပေးကြလို့ဝမ္မတတန်နဲ့ပြန်တောင်လာကြပေါ့ဟောလူပြည်ကကိုဒီဝီလာကြီးဟောတာဝရိနာနတ်ပြည်အကောလားဘာမှမသိရမတူဘူးလို့တွားပြောဆရာကြီးလူပြည်ဘုရားတော်ဘွားလို့ဒီဟုတ်ကလားဟုတ်တယ်အခုပဲကျုပ်တို့ပြန်လာတဲ့ကောင်းကြီးမင်္ဂလာပြုရကနေပြန်လာခဲ့ဆရာကြီးမကြောက်ဘူးလားဟာကြောက်ဘူးကဘယ်ကြောက်လဲသူကဇန်ရစ်နော်မှန်ပါရဲ့ဗျာဟာကြောက်ဘူးကဟုတ်ကဲ့လားတကယ်ဟုတ်ကဲ့ဟာဟုတ်ပါရဲ့အခုပဲပြန်လာကြဟေးမပြစ်ဘူးကငါကိုယ်ပဲစီးကန်နေတဲ့ငါတရားဓမ္မဖြစ်တဲ့သုတ်တော်ရဏမင်းကြီးကပွားနေတယ်ဆိုတော့ငါပြေးမှာဘုရားတော်ဆိုတာအမှန်တရားခဲ့တယ်ဝမ္မန္တတာနဲ့တာဝရိနာနတ်ပြည်နဲ့လူပြည်အရောက်ပြေးတာဘွားလည်းဆိုနန္တော်ရဲ့ဝင်နန္တော်ရဲ့ဝင်တတော်သုတ်တော်ရဏမင်းကြီးကခီးဦးကျူလို့ပြုနေရာထိုင်ခင်းမှာပြေးဒီသားမောင်ကသုတ်တော်ရဏရဲ့မဲ့မှာအခုမိရှိတတ်ခြင်းဖွားမြင်တာကအလောင်းတော်များဖွားလို့ဆိုဒီလိုပဲအားလုံးကသမုတ်ကြပါဗျာပြောကြပါရဗျာဒီတော့လဲကောင်းကောင်းနားလည်းတာမဟုတ်ပါဘူးအင်္ဂါလက္ခဏာအနေအားဖြင့်ဘုန်းကြီးကမေးအပ်သေးပါဘူးဖွားတဲ့ခဏရှိပါသေးတယ်ဖွားကြည့်တာရှိပါသေးတယ်ဒီလိုကြောက်တော့အမင်းကလေးငါပြကြဟဲ့သုတ်တော်ရဏမင်းကြီးကတိတ်တမင်းသားဖွားကြကလေးလေးယူပြီးတော့ငါသားဟောဘရုကိုးကွယ်တဲ့အဖတို့ကိုးကွယ်တဲ့ဆရာရည်သိစစ်ကိုးလိုက်ကိုးတော့မကိုးတော့ပေါ့လေဒါကြီးရဲ့ကုသိုလ်မှရပါသေးလို့ဆိုတဲ့အနေအချင်းစစ်ကိုးခိုင်းနော်မှန်ပါရဲ့ဗျာတို့အလောင်းတော်များကအဟံတိတောအဟံစိတောအဟံအေဂောလို့ဘွားတော်မူဇကအမိဝမ်းကကျွတ်လို့နေပင်ခြေတင်တဲ့အချိန်ကစတယ်ခေါင်းဘွားလမ်းတော်မူတဲ့အခါမှာကျုံရတော်မူသွားတဲ့စကားနော်မှန်ပါရဲ့ဗျာအဟံတိတောအဟံစိတောအဟံအေဂောအဟံငါဒီတိတောလောကသုံးပါးနဲ့အချင်းမွန်းတိုက်သောပုဂ္ဂိုလ်ဖြစ်နော်မှန်ပါရဲ့ဗျာအဟံငါကတိတောလောကသုံးပါးနဲ့အကြည့်အမှုဦးစီးလေးဖြစ်၏
ahanga ego loka tumba ne amya songli phi loka tumba lu loka na loka bima loka no mama ya taniya bien kama yuba ayuba bawa tumda bung 300 nga chimun dai do pukku tiyaw chimun dai do pukku be nga achi song me nga amya song me kwa ro mu ja ga ye pin che tin ne tin ga cha daga 3 ခုပြကျုံးလာတဲ့လောက်တော်ပြတ်ကိုကွာနော် mama ya အဲ့ဒါအဖလုပ်တဲ့သူတော်ရနာကငါတို့ကိုးွယ်တဲ့ဆရာဒီဝလာရဲ့ပြရှစ်ကိုးလိုက်ဆိုတော့ဟိုကဘယ်ကုန်းလဲလောကီတန်နဲ့ဝင်စားပြီးတော့ရသေကြီးရဲ့ထိပ်ပေါ်တဲ့စုံရက်ငါရရှိမခိုးတိုက်ဘူးတဲ့လောကလုံးမှာငါရှိခိုးတဲ့ပုဂ္ဂိုလ်မရှိဟုတ်ကဲ့ mama ya အာဒီတော့အာရှိခိုးအာဒီတော့အာအေဖို့ကွာနော် mama ya လောကလုံးမှာငါအကြီးဆုံးတဲ့လောကလုံးမှာငါအမြတ်ဆုံးတဲ့လောကလုံးမှာငါအချင်းမွန်းတိုက်ဆုံးတဲ့ပုဂ္ဂိုလ်သူ့တဲ့မျက်ထောင်ကြည့်နော် mama ya ဒါရောဇန်သမထတွေဒါပင်ကြီးနဲ့ရလေပြေချိုးမိုးပြန်တဲ့ဒီဥလိုက်သိထိပ်ပေါ်တဲ့ဆုံးရရတဲ့အစိမ်ဆိုရတဲ့သူတော်ကောင်းတကယ်ကိုသူကလည်းပဲလောကီမှာအမှန်တန်ဆက်စုပ်ညွှန်ရှားလို့တန်ခါတွင်းကလွတ်ပြအောင်ဆိုပြီးတော့သူတော်ကောင်းတရားပွားများအားထုတ်တာဒီစိတ်တရားမှန်ကမရကြဘူးဒီကအခါကာလမရှိသေးဘူးကွာနော် mama ya ဒါကြောင့်ရတဲ့လက်ရှိဇန်နဲ့ပဲနေကြပြီးတော့သူတော်ကောင်းစိတ်သိနေဆိုပြီးတော့မှဥက္ကောင်းပေါ်တက်ပြီးတော့ဘဝနှစ်ဖက်နဲ့ဇုံရနေတဲ့အလောင်းတော်မြတ်ရဲ့ဘဝနှစ်ဖက်ကိုလက်နှစ်ဖက်နဲ့အသာစမ်းပြီးတော့ကြိုက်ရသေးကြီးစကြိုင်ပြီးတော့ဘုရားဖြစ်ထိုက်တဲ့အလောင်းတော်မြတ်အစ်စ်တဲလားသို့မဟုတ်အများကတော့သမုတ်တာဟုတ်မှာဟုတ်ကြလားသူကပုဂ္ဂိုလ်ကြီးဝါဒလုတ်တိဆိုတဲ့အပင်ရှင်ရတာတော့ရှေ့ကဘာ40နောက်ကဘာ40ပြန်ကြည့်အကုန်မြင်နေကိုကနော် mama ya ဒီလေဖြစ်လေဦးမယ်ဆိုတဲ့အတွက်ချင်းကြည့်လိုက်လို့ရှိရင်အပင်ရှင်နဲ့ဝင်စားခြင်းကဘာအားဖြင့်40အထိမြင်နိုင်တယ်နော် mama ya နောက်ကြောင်းပြန်ကြည့်လဲကဘာ40အထိမြင်နိုင်တယ်ဘယ်လောက်များအပင်ရှင်ရှိကြလဲဆိုတာကြည့်အားထုတ်တဲ့သမထလုံငန်းဒီတော့စဉ်းစားကြည့်တယ်ရှေ့ညှောကြည့်လိုက်တယ်ခုမှပွားစားတကယ်ဘုရားဖြစ်မဲ့ပုဂ္ဂိုလ်လားလို့သူကအပင်ရှင်နဲ့ဝင်ကြည့်လိုက်တဲ့အခါကျဟာဖြစ်မှာ တကယ်ဘုရားဖြစ်မှာတကယ်အလောင်းတော်မြတ်ပါလားလောကသုံးပါးဘုရားဖြစ်တဲ့ပုဂ္ဂိုလ်အလောင်းအလျားနဲ့တွေ့ရဆိုတာနာမနဲ့တွေ့ကောင်းတာမဟုတ်ဘူးတဲ့ဘဝကြီးဘယ်လောက်ပဲပုံဆုံးပြီတဲ့ဒီပုဂ္ဂိုလ်မျိုးနဲ့လုံးလုံးကြီးတွေ့ကြမှာတွေ့ကြတာလို့ရသေးဝမ်းသာလို့လက်ကြဟဲ့ပဲနော် mama ya မှာတော့တရားကြပဲအမနဲ့တွေ့ခဲ့ကြုံခဲ့တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ဘုရားရှင်စီဖြစ်မယ်ဆိုရအလောင်းလျာမြတ်နဲ့ငါလာတွေ့ရတယ်ဆိုပြီးတော့ဘဝနဲ့ဖက်လက်နဲ့ဖက်ပြီးတော့ရိတ်တာဝမ်းမတတာပြီးတော့မှသုတော်နာမင်းကြီးကြည့်ငါဆရာကြီးတော်တော်ဝမ်းသာတယ်ငါကတော့ဘုရားဖြစ်လိမ့်မယ်ထင်တယ်သူကလည်းပြီးလည်းပြီးပါတယ်သူကြီးပုံထောက်တော်ပြန်ဝမ်းမတတာနဲ့ဧကညဟုတ်ပြီသုတော်နာမင်းကြီးလည်းအကဲခတ်ပြီးတော့မှတခါကြည့်ပြန်တယ်ဘုရားဖြစ်မှာတော့ဟုတ်ပြီနောက်35နှစ်ကြာရင်ဘုရားဖြစ်မယ်သူ35နှစ်ဘုရားဖြစ်မယ်အချိန်ကြည့်အောင်ငါလက်တန်းကရှိရလားလို့ကြည့်တော့သူကမကြရင်မာလကသွားမှာဘူးကနော် mama ya လက်ဆက်တော့ဘုရားဖြစ်တဲ့အချိန်ကြီးတော့ငါတက်တက်ကမစဘူးတဲ့သင်္ခါရဓမ္မငါလည်းမလွန်ဆန်းနိုင်တော့ဘုရားဖြစ်တဲ့အချိန်လေးမှာငါမမီရနော် mama ya ဘုရားဖြစ်တဲ့ပုဂ္ဂိုလ်နဲ့တွေ့တာတော့ဝမ်းသာစရာကြီးတယ်ဒါကြောင့်ငါထဲ့တဲ့ကြီးအခုတော့ဘုရားဖြစ်တဲ့နှစ်နဲ့ငါအတဲ့နဲ့တွက်လိုက်တော့ငါကအရင်သေးဘုရားဖြစ်တာနောက်ကြဘုရားအဖြစ်နဲ့လွဲလေခြင်းဝင်နေနော် mama ya ဘုရားဖြစ်နဲ့လွဲတော့မပြီးလို့ငါရထားတာကတန်သမထလမ်းကကျိုးစားပွားများအားထုတ်အလုတ်လုတ်ထားတဲ့လောကီဇာအပင်ရှင်ပဲငါရတမက်တကူရဖို့ခဲနေတဲ့သာသနာနဲ့မတွေ့ရဲဘုရားမပွင့်ပဲနော် mama ya ဘုရားပွင့်တော်မူမှသာလဲတမက်တကူရနိဗ္ဗာန်ဧကာအပြင်မျက်မှောက်ပြုနိုင်တယ်အခုတော့ငါအမတန်မွန်မြတ်တဲ့လက်ကြီးနဲ့လွဲလေခြင်းဆိုပြီးတော့ဝမ်းနဲ့လို့ငိုချင်းချဟုတ်ကလား mama ya ကြက်ကြီးတင်ကပြမသွားနဲ့ငိုလိုက်တာလိုက်လိုက်လဲတဲ့သုတော်နာမင်းကြီးအကျဲခတ်ငါရဲ့ပြီးဘယ်ညာအစိမ့်တိုက်တာပါလို့အခုတော့ထဲတဲ့ယူခုတော့ငိုပြန်ပေါ့ဘယ်နဲ့ဖြစ်ပါလိမ့်အပြင်ဆရာကြီးဘယ်နဲ့ဖြစ်တာတော့စောစောတော့ဝမ်းမတ္တသားနဲ့ယူလိုက်တာအခုတော့လေစိုက်ကြီးတင်ကနေပြင်မကငိုကြွေးပြန်ပေါ့ဆရာကြီးဘယ်လိုဖြစ်တာတော့ဘုရားရဲ့တရားအကြောင်းပြန်ပြောစောစောကကြီးတာကတော့လောကသုံးပါဘုရားဖြစ်မဲ့ဘုရားအစ်စ်ဖြစ်မဲ့ဆိုတဲ့ပုဂ္ဂိုလ်များနဲ့လာတွေ့ရတာတွေ့တော့တွေ့ခဲ့ဟုတ်လား mama ya ကဘာကင်းချင်းလွန်လေပေါ်လဲပဲဒီပုဂ္ဂိုလ်မျိုးတဲ့တွေ့ဖို့ကတမန်ခင်းဒါကြောင့်တကယ်ဘုရားရှင်ရဲ့အမှန်ဖြစ်လို့ဆိုရင်သင်သားတော်ထူးတော့အလောင်းအလျားနဲ့ငါလာတူခြင်းကြောင့်ဝမ်းသာလွန်လွန်းလို့ငါအားရပါကြီးပါတယ်တောင်းပါကြီးဆရာကြီးရဲ့ကြီးရဟုတ်ပါကြီးဝမ်းသာကြရှိတယ်ဝမ်းသာပေါ့တို့နောက်ပိုင်းကငိုတိုင်းကဘာဖြစ်လို့ငိုတိုင်းကဘုရားရှင်ဖြစ်တဲ့ပုဂ္ဂိုလ်ရဲ့တက်တန့်တွေ့ကြည့်တဲ့အခါကျ35နှစ်ကြာမှဘုရားဖြစ်မယ်တဲ့အဲ့ဒါဘာဖြစ်လို့
အေးလေဖြစ်တော့မဖြစ်တော့ဘာမှတော့မပြုပါဘူးဒါပေမဲ့လို့ငါသိမှကမကြလာဘူးတဲ့ဘုရားအဖြစ်နဲ့ဘုရားသာသနာနဲ့ငါလွဲပလားဆိုမှဖြင့်တကယ်တမက်တခုရနိုင်တယ်တကယ်နိဗ္ဗာန်မျက်မှောက်ပြုနိုင်တယ်ဆိုတဲ့ဝိပဿနာတရားအစစ်တွေငါမနာရတော့ဘူးတဲ့ဒါကြောင့်ငါဝမ်းနဲ့ပက်လက်ဖြစ်ပြီးတော့ကြိုက်ကြည့်ပြီးပြန်မှန်းစွာငါငိုကြည့်တာသိတာကြည့်လားတန်တမထသမာဓိလုံနှောင်းတကယ်တန်းတန်းဆွဲအောင်မဲ့မောလောက်တဲ့တရားဆိုဒီပြည့်ငိုကြလို့လေကလားလိုအောင်ကြာသူ့မှာလောကိစ္စအပင်ကြီးတွေပြည့်စုံပြီးသားပုဂ္ဂိုလ်ကြီးနော်မှန်ပါရဲ့ကြာအခုငိုရာကြီးဒီတရားတွေမရလို့ပုဂ္ဂိုလ်ဒီတရားတွေအားမထုတ်ရလို့ပုဂ္ဂိုလ်ဒီတရားတွေမပိုင်နိုင်လို့ငိုတာမဟုတ်ဒီတမက်တကူရစေတတ်တယ်ဆိုတော့မညာပူညာအမှန်ပို့စေတတ်တယ်ဆိုတော့ဝိပဿနာတရားနာကြားမှုဆိုတဲ့အခွင့်ခံတယ်လွဲလို့ဟုတ်ကဲ့မှန်ပါရဲ့ကြာလွဲလို့ငိုတာတဲ့ဒါကြောင့်ကျေလာငိုချင်းကြတဲ့အခန်းလေးတေးတာဆန်းစစ်ကြည့်ရတာဒါကြောင့်တို့လူကြီးတွေလွယ်နဲ့တကူနဲ့တမက်တကူရနိုင်ရောက်နိုင်တဲ့အခွင့်ကောင်းကြီးနဲ့ကျုံးနေတာဘယ်တော့ဝမ်းသာကြကောင်းဘာလဲမကောင်းလားကောင်းပါရဲ့ကြာဒါကြောင့်ကျေလာတွေကလူချင်းနဲ့သွားကြပေါ့လွဲကြပေါ့တသာသနာနော်မှန်ပါရဲ့ကြာနောက်ဘယ်ခံသွားရတော့ဘယ်သာသနာနဲ့တိုက်နေပြည့်နေဆိုတော့မပြောနိုင်တဲ့အပိုင်းကြောင့်ကြည့်ဟုတ်ကလားမှန်ပါရဲ့ကြာဒါကြောင့်ဒီလိုတို့တွေအခုလိုပဲသာသနာကြီးနဲ့အခွင့်ကောင်းအခါကောင်းကြီးကျုံးနေတာအမှန်ဝမ်းသာကြကောင်းတမက်တကူရလိုက်တယ်ရနိုင်တယ်ဆိုရက်ယုဒ္ဓမနာနဲ့ခန္ဓာ၅ပါးဒီတော့ပရမသဘောတတ်သဘောတွေပြက်ပြက်သားသားနာကြားနိုင်တယ်ဆိုတဲ့အခွင့်ကောင်းနဲ့ရ။သာနာဝန္တာကြကောင်းအဲဒီကျဘာမှသမထမဲ့မောနေကြမလို့နော်မှန်ပါရဲ့ကြာဒီတရားဟာသာသနာ့ဘာလဲရှိတာသာသနာ့တို့နဲ့ရှိတာအချင်းချင်းလုပ်နေတဲ့တရားပဲဆိုပြီးတော့ဒါတွေအဓိကထားပြီးလုပ်ကြမလို့တမက်တကူရစီတတ်ရောက်စီတတ်တော့ယုဒ္ဓမနာနဲ့ခန္ဓာ၅ပါးဆိုတော့ဝိပဿနာတရားကလေအခွင့်အားလျော်စွာအဓိကထားပြီးကြိုးစားရအားထုတ်ရနော်မှန်ပါရဲ့ကြာကောင်းလားကောင်းပါရဲ့ဟေးအဲ့ဒါနားလေတဲ့ပုဂ္ဂိုလ်ကသမထနေရကိုမထွက်ဘူးကဆွဲကုန်လည်းမရဘူးကသူတို့အကျိုးကြောင့်သနာလူပြောကြတော့လေသူတို့ရန်ဆောင်နေခြင်းတော်ခက်တယ်ကောနော်မှန်ပါရဲ့ကြာဒါကြောင့်အခွင့်အခါကြည့်ပြီးတော့ကာလတိလအက္ခဏနာဆိုတဲ့မဟာဗိဒတရားတိုင်းပါပဲကာလရဲ့ဒေသတဲ့အခါကာလလည်းကြည့်ရမယ်ဒေသလည်းကြည့်ရမယ်အခုတော့သာသနာနဲ့ပတ်သက်လို့အခါကြည့်ရမှာပါနော်မှန်ပါရဲ့ကြာဒါကြောင့်သာသနာကြည့်တော့မှရနိုင်တယ်ဆိုတဲ့မဲ့ညာဖူညာရရကြောင့်တရားကောင်းကျိုးတာအာထုတ်သာသနာပလည်းဒီတရားရှိတာပဲသာသနာတွေလည်းဒီတရားရှိတာပဲဆိုတော့သုတ်ပြီးတော့လောက်ကြမလိုတော့ဘူးကွာနော်မှန်ပါရဲ့ကြာအချိန်ကြီးတရားရှိနေတာပဲဒါကြောင့်သမထဆိုတာဘာလဲမေးပညာကိုအာရုံပြုတဲ့တရားစတဲ့ကမဟုတ်တာလို့နားလဲမရှိတာအာရုံပြုနေမလားမှန်ပါရဲ့ကြာမှန်နေပါဘူးဒါရဲ့အထိုက်လျောက်ငါပြောသလိုပဲလောကီဇံတမာရိရတော့ရပါပြီလောကီဇံအပင်ကြီးတော့ရကောင်းပါပြီနော်မှန်ပါရဲ့ကြာဒါအိန္ဒိယကနေဒီရှိရတဲ့အမှန်မှန်ရအကျင့်နေတဲ့ခြာယူခေါ်တာလေအိန္ဒိယကလန်နာတော့လောကီဇံနေရရတယ်မဟုတ်လားရပါတယ်ကြာရပါတယ်တက်လိုက်ကတော့တမာရိဆိုတာစမ်းပါဦးဒါရဲ့တို့ဥပဒနာတမာရိနဲ့ဒီသမထတမာရိနဲ့ကြွားချပုံလေးလည်းပဲနားလည်မှုကြည့်အောင်ပြောအောင်အဲဒီသမထတမာရိကတော့အခုလိုပဲမြေကျွမိုးကြတခိုးထန်တဲ့ဇံပင်ကြီးတွေရအောင်ကြိုးစားအားထုတ်တယ်ဆိုတော့တမာရိကမလွယ်ပါဘူးသင်တိုက်အားတဲ့ညင်လားငါလားတကယ်အပြင်ပအနွားတယ်ခံပြီးတော့နိစ္စလာများကြိုးစားပွားများအားထုတ်အလုပ်လုပ်မှရနိုင်တယ်တဲ့နော်မှန်ပါရဲ့ကြာဒီကလည်းကြီးပါပြီရတော့လည်းအပြက်ကလည်းခပ်သေးသေးပါသိတယ်မရှိပါဘူးဟုတ်လားမှန်ပါရဲ့ကြာဝိပဿနာသမာဓိကဒီလိုမဟုတ်ပါဘူးတဲ့နှစ်ကနေသွားနေကြအခိုက်အခါလေးရပါတယ်သမာဓိဒါကြောင့်ဝိပဿနာသမာဓိကျတဲ့ခဏိကသမာဓိခေါ်နော်မှန်ပါရဲ့ကြာခဏိကသမာဓိနဲ့ကြွားချဖို့သိစားကြည့်ခဏိကသမာဓိဆိုတော့ခဏငယ်အားဖြင့်ရသွားတာနားလည်လားမှန်ပါရဲ့ကြာမျက်စိကကြည့်လိုက်ယူပံအနိစ္စံယူပံငါဖြစ်ပေါ်နေသောယုတ်တရားဒီဒါအကျေနားလည်အောင်ရှင်းနေရယူပံအနိစ္စံယူပံငါဖြစ်ပေါ်နေသောယုတ်တရားဒီအနိစ္စမြဲပါလားကြည့်လိုက်စမ်းပါတစ်ချက်လောက်ပြီနော်မှန်ပါရဲ့ကြာအဲ့ဒီယူပံအနိစ္စံယူပံငါဖြစ်နေတဲ့ယုတ်တရားဒီအနိစ္စမမြဲပါလားလို့အဲ့ဒီလိုအတိတ်တွေနဲ့ကြည့်တဲ့ကြားထဲမှာကာမဥစ္စာပြဘာရဥစ္စာဒီဝင်တရားလူသေးတာမလို့အောင်ကြာလောဒေါသမောဟတွေဖြစ်ကြလူသေးသလားမလို့အောင်ကြာအဲ့ဒီအခိုက်ကြီးရတဲ့သမာဓိကဒါခဏိကသမာဓိခေါ်နော်မှန်ပါရဲ့ကြာမလွယ်လားလွယ်ပါရဲ့ကြာသမာဓိဆိုတာငါပြောတဲ့အတိုင်းအာယုန်တစ်ခုနဲ့စိုက်ပြီးတော့အာယုန်တစ်ခါတည်းကိုတခြားတစ်ပါးကိုလွတ်မသွားပဲကြီးငိမ့်နေတဲ့သဘောလေးသမာဓိခေါ်နော်မှန်ပါရဲ့ကြာသမာဓိဆိုတာကြောင်းပါဒါကြောင့်ယုံနာခန္ဓာဆင်ခြင်နေတဲ့အခိုက်အတန့်လေးမှာဆိုကြလို့တမိနစ်ပြည့်ပြည့်ငါ့ခန္ဓာငါးပါးဒီမမြဲပါလားအနိစ္စငါ့ခန္ဓာငါးပါးဒီမမြဲပါလားအနိစ္စငါ့ခန္ဓာငါးပါးဒီအနိစ္စမမြဲဘူးတဲ့ငါ့ခန္ဓာငါးပါးဒီအနိစ္စမမြဲဘူးတဲ့ငါ့ခန္ဓာငါးပါးဒီဥပ္ပတိင်းဆိုတဲ့ခဏငယ်သုံးချက်နဲ့ဖြစ်ပြဒါကြောင့်ဘုရားကုရမေကမမြဲဘူးတဲ့အနိစ္စဆင်ခြင်နေတမိနစ်ဆင်ခြင်တမိနစ်သမာဓိရသွားတယ်ဘယ်ဘူးလားရပါရဲ့ကြာ2မိနစ်ဆင်ခြင်2မိနစ်သမာဓိရ3မိနစ်ဆင်ခြင်3မိနစ်သမာဓိ
ရှင်ရှင်သေးခဏလေးမှာတဘာတော့အောင်ဝင်းမလာနဲ့ကြီးကြီးနေတာသမားကြီးဒါခဏိကတော့ဝိပဿနာကြတော့ခဏိကသမားကြီးပေါ့နော်မှန်ပါရဲ့ဆရာသမထကြဒီလိုမဟုတ်ပါဘူးဒီလိုတော့မရပါဘူးသမထကြလာပေါင်းများစွာရေပေါင်းများစွာကျိုးစားပွားများအားထုတ်မှအဆင့်တက်သွားကိုသမားကြီးကတမျိုးဒါပြီးတော့ကိုသမားကြီးကအထိကနာမဟုတ်ဟုတ်လားမှန်ပါရဲ့ဆရာသမားကြီးကအထိမကောင်းတခါငါပြောတဲ့အတိုင်းစမ်းချမ်းနေမဟုတ်တဲ့အာရုံနဲ့ကြည့်လိုက်တော့ပုတ်ဆိုပြုတ်ကြပါဘယ်လိုလဲနေပါရဲ့ဆရာဟောဒီဝိပဿနာသမားကြီးကထိနေတဲ့ထိဘယ်တော့မှပြောင်းမသွားဘူးနားရလားနားရပါဘယ်ကြောက်မှမလို့သူကခုဖြစ်နဲ့ဘယ်လိုနေဘူးလားဟုတ်ပါရဲ့ဆရာအေးဒါကြောင့်ဝိပဿနာသမားကြီးကတို့တော့ပြင်မကြီးကထူထောင်နေရလည်းမဟုတ်လောက်ပြန်တော့လည်းပဲခဏိကအနေအချင်းရလာတဲ့သမာဓိတရားဟေ့တဲ့ဟာဒါရင်ခဏဖြစ်နေတဲ့သမာဓိခဏပြည့်နေတဲ့သမာဓိကောင်းနိုင်ပါမလားတန်ဖိုးရှိပါလားမေးကြကြည့်အဲ့ဒီခဏပြည့်ခဏရကြည့်တဲ့သမာဓိရမှာမဲ့ညာပူညာကိုအမြန်ဆုံးရောက်စီရစီနိုင်တယ်တဲ့နော်မှန်ပါရဲ့ဆရာသမထသမာဓိရရပောင်းများဆိုလာပေါင်းများဆိုထူထောင်ပြီးတော့ဒါအပိဉ္စတကူအမျိုးမျိုးရပေတဲ့ဒါမဲ့တခုမရပါဘူးတဲ့ရကျင်တော့ဘယ်နဲ့လို့ဝိပဿနာပဲပြောင်းရပါတယ်ဘယ်မဟုတ်လားမှန်ပါရဲ့ဆရာဒါကြောင့်ကိုလုပ်နေတဲ့လုပ်ငန်းဒီသမထလားငါလုပ်နေတဲ့လုပ်ငန်းဝိပဿနာလားငါပြတဲ့တရားကသမထလားငါပြတဲ့တရားဝိပဿနာလားတချို့လည်းခွဲရအောင်သိကြဘူးဒီလိုလည်းသိကြတာဒါသမထနဲ့ဝိပဿနာခွဲရင်လွယ်လေးသမထ40တဲ့ကဘယ်ကမ္မထအားထုတ်ဒါသမထယူရမှတ်အာရုံပြီးတော့ဘယ်ပညာအာရုံပြီးဝိပဿနာဘာလို့ဝိပဿနာဒါယုတ်ဒါနာဒါခန္ဓာဒါအာရဏဒါတဒါပရမတ်ဒါပညာစက်သားနားလေလားဒါဝိပဿနာနော်မှန်ပါရဲ့ဆရာဒါဝိပဿနာအမှန်မှန်လွယ်တယ်လွယ်လို့ကျတဲ့လွယ်ကြည့်ပေါ့ကွာခက်လက်ခက်တာပေါ့လွယ်တာပေါ့လွယ်တယ်ဆိုတာလားအတိတ်ရတဲ့တို့သင်္နာများဟိုးဒီတိုင်းကကြောက်ကြတရားကြသင်ကြလာတော့အခုလောက်ဆိုတော့ခီးရရောက်လာတယ်လွဲလာပေါ့နော်မှန်ပါရဲ့ဆရာဒါဝိပဿနာလုပ်ကြကြဒါမြဲလွဲလိုက်ဝိပဿနာလုပ်ကြကြဆိုတော့ဟောလုပ်ကြပေးကြကြီးရူပအနိစ္စတော့အနုပဒနာထေနဝိပဿနာရူပယုတ်တရားကိုဝါယူတဲ့ခန္ဓာကြီးကိုအနိစ္စတော့အနိစ္စအားဖြင့်အနုပဒနာထေနရှင်းမြင်ပွားများအာထုတ်တတ်သောအ내သဘောကြောင့်ဝိပဿနာကြီးဝိပဿနာဆိုတာဒါပါတဲ့နားလည်လားနားပါယုတ်တရားပါတယ်အနာစိတ်နိစ္စတရားမဲလေးဟဲ့ဖြစ်မဖြစ်ပုတ်တယ်မေးကိုမေ့နေနော်ယုတ်တရားပါတယ်နိစ္စပါယုတ်တရားအိဋ္ဌာယုတ်တရားမမြဲပါလားဗမာလူကြတော့မဟုတ်လားမှန်ပါရဲ့ဆရာယုတ်တရားမြဲလားမမြဲပါဘူးဆရာဘယ်ကိုဖြစ်တဲ့ယုတ်တရားတွေမြဲလားမမြဲပါဘူးဆရာမြဲဘူးလားမမြဲပါဘူးကာမယုတ်ကစေတီယုတ်ကဥရုယုတ်ကအာရယုတ်ကကာစိတ်ဥရုအာရတိတော့အကြောင်းလေးချက်နဲ့ဖြစ်နေတဲ့ယုတ်တရားတွေမြဲလားမမြဲပါဘူးဆရာမြဲဘူးလားမမြဲပါဘူးဘာလို့မမြဲခဏငယ်သုံးချက်နဲ့ပြက်နေပါပြက်နေလို့နားလည်မလားနားလည်အမလေးတန်ဖိုးရှိတာအဲ့ဒီအပြီးတော့ရောက်လိုက်တန်ဖိုးရှိတာနော်မှန်ပါရဲ့ဆရာခဏငယ်သုံးချက်နဲ့ပြက်နေလို့မမြဲဘူးတဲ့ဒီတရားမမြင်နားလည်ခင်တော့ကိုယ့်ကိုမြဲတယ်ပြုံးလားရှင်းပါတယ်ဆရာအမေမွေးလာတဲ့ကဒီယုတ်ကြီးဟာငါကလေးဒီယုတ်ကြီးတစ်ဆက်တည်းလာတယ်တို့ရှင်းမလားရှင်းပါတယ်ဆရာဒါစားကြပြီးထွားလာတာတစ်ဆက်တည်းဒီယုတ်ပြက်သွားတယ်မရှိဘူးအပြည့်ရလာနေတာသိမလားမှန်ပါတယ်ဆရာတချို့ကအိဋ္ဌထင်တာကအန္တပုတ္တိတွေနေရာပဲအိဋ္ဌထင်တာပဲနဲ့ထင်တာတို့အိဋ္ဌကြီးနာငါနေတဲ့အိမ်တော်ပဲငါမွေးလာတဲ့ငါနေတဲ့အိမ်တော်သုံးလုံးကြောင်းခဲ့ပေါ့အိမ်ကြီးပြည့်ကုန်ပေါ့ဟုတ်လားမှန်ပါတယ်ဆရာအိမ်ကြီးပြည့်ကုန်ငါစနေသားအရွယ်တော့ငါဖုန်းကြီးပွားရေးလက်ထက်ကအိမ်ကြီးနဲ့အိုးပြည့်စီးတာနဲ့ပြည့်ဆောက်နောက်တစ်ခါဆောက်တဲ့အိမ်နဲ့ပဲခုအစိတ်30လောက်နှစ်ပေါင်းညီလိုက်ရခုပြည့်ရပြန်ပေါ့ငါနေတဲ့အိမ်ကအပြေဟောင်းပြောင်းလာတာ3ခါလောက်ရှိပေါ့ငါတော့ပြည့်ဘယ်တော့ပြောင်းကအမင်းမွေးရဒီတိုင်းလုံးမဟုတ်လားမှန်ပါရဲ့ဆရာတစ်စက်တည်းရှင်းနေလားရှင်းနေပါရဲ့အန္တပုတ္တိရှင်ပညာမျက်စိမရှိတဲ့အန္တပုတ္တိရှင်ဒီလိုထင်တာပဲတဲ့နော်မှန်ပါရဲ့ဆရာအခုတိုင်းရုပ်ဓမ္မနာနာမှာခန္ဓာ၅ပါးတွေပြတ်ပြတ်နားလျအောင်ကိုရောမြတ်ဟောပြတော်မူတဲ့နေပြီးနဲ့ချပြီးတော့သင်ကြားပြလိုက်တော့မင်းဒီအယူတွေရှိသေးသလားမရှိတော့ရုပ်တွေမြဲတယ်နဲ့ထင်သလားမထင်ပါဘူးဆရာအမေမွေးတော်ကရုပ်တွေကခဏဒီပါလာနဲ့ထင်သလားမထင်ပါဘူးဆရာအေးအတေဟောင်းလို့ကြောက်လာတယ်ပေါ့မှန်ပါရဲ့အေးဒါကြောင့်ဘယ်လိုများပြက်လဲဆိုရင်လက်တောင်တစ်ခါမှသိလိုက်ရင်မရင်မတွက်အောင်ပြက်နေတယ်ဒါမဟုတ်လားမှန်ပါရဲ့ဆရာဒါကြောင့်ရူပအနိစ္စတော့အနုပဒနာထေနဝိပဿနာရူပယုတ်တရားကိုဝါယူတဲ့ခန္ဓာကြီးကိုအနိစ္စတော့အနိစ္စအပြင်အနုပဒနာထေနရှင်းမြင်ပွားများအထုတ်တတ်သောသဘောကြောင့်အ내သဘောကြောင့်ဝိပဿနာနည်းဝိပဿနာဆိုတာဒါပါပဲတဲ့မှတ်ထားကြပါနော်မှန်ပါရဲ့ဆရာရှင်းလားရှင်းပါရဲ့လွယ်လေးအဲ့ဒီလိုတန်ဖိုးခြင်းကွာနေဒီတော့ပရမတ်အာရုံတာမဟုတ်လားမှန်ပါရဲ့ဆရာဒီယုတ်တရားဆိုတာတို့သင်ကြလာတဲ့အတိုင်းပဋိယဇာဩဇာတတိအထက်ကလောက်ပြပါတန်ကြောင့်စိတ်ကြောင့်ဥရုကြောင့်အာဟာရကြောင့်ဖြစ်တဲ့အကြောင်းတရား၄ချက်နဲ့ဖြစ်နေတဲ့ယုတ်လေးမျိုးဟာရက်တောင်တက္ကမတတိတသိတောင်ပြည့်နေတာအပြည့်ဟောင်းပြောင်းနေတာကိုယ်သိနေမို့လားသိနေရတယ်ဒါကြောင့်မင်းအခုထိုင်လာတော့ယုတ်ကြီးရှိသေးရဲ့လားမရှိတော့ပါဘူးမရှိဘူးလားမှန်ပါတယ်ထိုင်လာမဆူထားနဲ့အခုစကားတစ်လုံးနဲ့တစ်လုံးအပြောင်းတောင်ပဲပထမစကားလုံးကရှိနေတဲ့ယုတ်ကြီးရှိသေးရဲ့လားမရှိပါဘူးဒါဆိုတော့ပြောက်တော့မရပါဘူးဒါကြောင့်တညာနေ့ကဘဝတလ6ပိုင်းခွဲ
နော် မှန်ပါတယ်ဗျာ တမိနစ်မှာစက်က60နဲ့စိတ်ဒီလိုစိတ်ကြလိုက်မလား မှန်ပါတယ်ဗျာ ဒါလေးလည်းကျဲပြီးတယ်ဒါလေးလည်းကျဲပြီးဘာလို့သူဝိတိစဉ်သင်တာတော့ဥပတိလို့ဆိုတဲ့ခဏိကမရဏလေးနဲ့သွားနေတဲ့သဘောလေးပြန်ကြည့်လို့ဒါလေးကျဲမလားကွာ ကျဲပါရဲ့ ကျဲတယ်ဒါလေးကျဲလေးကစကြတယ်ပြရတယ်ကွာဒါကြောင့်သမထနဲ့ဝိပဿနာဒီလိုစကားကြီးကတွားနေဒါပေမဲ့လေငါတွေ့နေရတာတခုရှိသေးသမထအဲ့လိုအပြည့်ဆိုလိုက်ရဲ့ကိုယ်လုံကလည်းကိုဝိပဿနာအစ်စ်ပါလို့ဝန်ခံထားသေးတယ်လူစုကတဲ့သွင်းတူဘူးကွာနော်ဘယ်နဲ့ထိုးပြမလဲတို့ဝိပဿနာအစ်တို့လုံတာတို့လုံတဲ့ဝိပဿနာအစ်ဒါဝိပဿနာအဲ့ဒီလိုလည်းပြောသေးရဲ့အဲ့လိုသမထကိုအပြစ်အားဖြင့်ဝေဖန်ပြလိုက်တို့လုံတဲ့ဝိပဿနာအစ်ပါပဲဆိုတဲ့ပုဂ္ဂိုလ်ရဲ့ညှိုးညင်းတယ်ခံခြင်းဘယ်လိုသိတယ်မလဲငါသိပါဘူးကွာနော်ဝိပဿနာသမထနဲ့တူနေတယ်စီလို့တော်လာပြောတာပါဘူးနော် မှန်ပါတယ်ဗျာ ကိုယ်ကဝိပဿနာအစ်စ်လို့ထင်နေလဲသမထအပြစ်ပြောတာဘာမှပြောကြမလို့သမထအပြစ်ပြောတာလဲမှားတယ်လို့ပြောတာမဟုတ်အခုလိုခေတ္တရာကြီးကျမှသမထလုံမနေပါနဲ့တန်ဖို့အများဆုံးဒုတိယကျမညပူညာရနိုင်တယ်ဆိုတော့ဝိပဿနာလှုပ်ဆမ်းပါလို့တို့တိုက်တွန်းတာပါမှန်နော် မှန်ပါတယ်ဗျာ အေးချာကြည့်မယုံနဲ့မရှိတဲ့သမထကလက်ရှိဇံအပိင်းနဲ့သေမှမြမကြီးရောက်နော် မှန်ပါတယ်ဗျာ လက်ရှိဇံအပိင်းမဟုတ်ပဲနဲ့ဇံအပိင်းကကျွမ်းရတဲ့အခါမှာပြေးသွားလို့ရှိတယ်တဲ့နီးမှမြမကြီးမရောက်ခရီးမရောက်တို့ဘုရားလက်ထက်တော်ကသေချာကြီးလားဘောဓိကယဟန်ဆိုတာဘောဓိကယဟန်သမထတရားအားထုတ်အခုလိုပဲမြေချိုးမိုးပြန်တဲ့ဇံအပိန်ရတာပထမတစ်ချိန်ရလိုက်ရပြီးတော့ဝိသဘာကဖြစ်တဲ့အာရုံနဲ့တွေ့လိုက်ပြက်သွားလိုက်တမန်ကြီးကငါပြောရဲ့ပြေဘူးလားဆိုတော့တခြင်းတော်လေးကြလို့ကိုယ်လေးဇံကားနဲ့ကြလာလိုက်နိဗ္ဗာန်ပြုပေါ့ကွာနော် မှန်ပါတယ်ဗျာ အဲ့ဒါမတည့်တဲ့အာရုံနဲ့ကြလိုက်ရင်ပြက်သွားလိုက်ရင်ပထမတစ်ချိန်ရနောက်ထပ်တဲ့အားထုတ်နေပါဦးလားဟာလို့ငါလက်ရှိဇံကြီးပြည့်စည်သွားတာနေပါဦးလားဆိုခတ်အားထုတ်ရကြတူပြတ်တယ်နော် မှန်ပါတယ်ဗျာ ဒီရရင်ရရဒီဇံနဲ့အပင်မြဲရဆိုတော့မြဲရအောင်တော့ကြမတည့်တဲ့အာရုံနဲ့ပြည့်ပြန်ထိပြန်ပြက်ပေါ့ကြသူကအထိမကအထိမကဘူးကွာတတိယတစ်ချိန်တကအားထုတ်ပြန်ရကြတတိယဇံနဲ့မြဲပြက်ပေါ့ကြအဲဒီလိုရဲ့တစ်ခါပြက်သွားလိုက်နောက်ဆက်အားထုတ်လိုက်သမထအားထုတ်လိုက်ဇံရလာလိုက်တစ်ခါပြက်သွားလိုက်ဆက်အားထုတ်လိုက်ဇံရလာလိုက်ဒါတော့ရလဲဆိုတော့6ကြိမ်ရောက်6ကြိမ်ရောက်ပြီနော် မှန်ပါတယ်ဗျာ 6ကြိမ်ရောက်တော့ကိုရိုနာကစဉ်းစားတယ်ဟောဒီကယဟန်ငါဇံနေရလိုက်ရလိုက်ပြက်လိုက်ရလိုက်ပြက်လိုက်နဲ့လာလိုက်တာတဲ့မှဒီဇံလောကီဇံလည်းဖြစ်နေတော့မြဲတယ်မမြဲခင်ဗျားလည်းကြောက်လွန်တော့ပါအပေလေးကအိမ်နဲ့မကြောက်လွန်တော့အသေးတန်ဒီဇံပြက်တဲ့အချိန်နဲ့အသက်များကုံဆုံးသွားလို့ရှိရင်လုံးလုံးကြီးကဂတိမမြဲတော့ဘူးဝိနိပါဒဘေးနဲ့တွေ့တော့မှာပဲကြောက်ကြရကြီးပါလားနော် မှန်ပါတယ်ဗျာ လက်ရှိဇံနဲ့လေမှဓမ္မပြေရောက်မှာအခုငါ6ကြိမ်ရောက်ရ6ခါရှိပြီတဲ့ဇံရအခုရရင်တဲ့ဇံတော့ငါလက်လွတ်ခံလို့ဖြစ်ဘူးတဲ့ဘာဖြစ်လို့ဒီချိန်ပြက်သွားနောက်တအားထုတ်ရရင်မှရမှာတဲ့တခါတခါထုတ်ရလက်သက်တာမဟုတ်အမှန်ပင်မဒီတော့ခုလက်ရှိ6ကြိမ်ရောက်လက်ရှိရတဲ့ဇံနဲ့ပဲငါပြေးရရင်ဘုရားဓမ္မပြေရောက်မှာပဲဟိုဓမ္မပြေတော့အောက်သားရောနော် မှန်ပါတယ်ဗျာ ဒါကြီးလည်းသူကပြည့်စုံဘူးကပါနောက်ဆုံးလေးပဲလေးကိုရမှာပုဂ္ဂိုလ်အလောင်းလျာရှိပြီးဒါလည်းဒီနေ့မျက်စိလဲကြတယ်လက်ရှိဇံနဲ့ပြေးရရင်ကောင်းပါပဲတဲ့6ကြိမ်ရောက်လက်ရှိဇံရှိတော့မှာပဲပြေးဆိုတာလည်းကိုယ်တည်ခြင်းနဲ့ပြေးတာမဟုတ်ပဲကွာနော် မှန်ပါတယ်ဗျာ သူတတန်ကုန်မှအာယုတတန်ကုန်မှပြေးကြပြေးကြသူပြေးခြင်းလို့လည်းမတရားဘူးပြေးခြင်းသဘောတရားဆိုလည်းနေခြင်းလို့လည်းမတရားဘူးဟုတ်တယ်မလား မှန်ပါတယ်ဗျာ အေးဒီတော့ခင်ဗျာလည်းလက်ရှိဇံ6ကြိမ်တော့လက်ရှိဇံကြီးလည်းရထားတယ်ပြေးလည်းပြေးခြင်းနေတယ်ခုနေပြေးသွားရင်ကောင်းပါတဲ့ငါဓမ္မပြေးလာမှာလက်ရှိဇံနဲ့ပြေးလို့ရှိဒါရဲ့အလို့ပြောက်လည်းငါတတန်လည်းပြေးခြင်းမှပြေးမှာတဲ့ကိုပြေးခြင်းလည်းဖြစ်တာမဟုတ်နေခြင်းလည်းဖြစ်တာမဟုတ်ဒါဖြင့်အလို့ပြောက်အပေဆောင်နေတော့ငါဇံပြည့်ခြင်းပြည့်သွားမှာမပြည့်ခင်လေးတော့ငါကငါတတ်လိမ့်မှာပဲဟုတ်လားဆိုတော့တင်တုံးတာယူပြီးတော့ကိုယ်လည်းပြင်ကိုကြိတ်ပြီးနော် မှန်ပါတယ်ဗျာ ခက်လာကြတော့တင်တုံးတာယူပြီးတော့ကိုယ်လည်းပြင်ကိုကြိတ်ပြီးရဲ့လို့ကိုတော်မြတ်ဂေါရိကယံအဲ့ဒီသူ6ကြိမ်လောက်ဇံဝင်စားနေတဲ့စိတ်ကူးညာပေါ်နေတော့မနက်ကကြည့်မနက်ကလည်းသူ့ထဲကအတင်းအပင်းတွေကတယောက်တော့မှအမတန်မှစိုးကြတယ်ဂေါရိကယံဖြစ်ပုံကြည့်လိုက်တော့လက်ရှိဇံနဲ့ပြေးခြင်းလုံးတော့တဲ့လက်ရှိဇာနဲ့သေမှဗြဟ္မပြည်ရောက်မယ်ဆိုပြီးတော့သူ့ကိုယ်သူတင်တုံးသားနဲ့လေပင်အတင်းသီးတော့လက်ရှိဇာနဲ့သေရင်တော်ပါတယ်ဗြဟ္မပြည်နေမှာပဲတဲ့ငါလည်းပြောင်းလွတ်သေးပြီနော် မှန်ပါတယ်ဗျာ ဘာလို့ဖြစ်တာရအခိုက်အတန့်ဗြဟ္မပြည်တဝင်းဝင်းပြီးတော့ဗါတဲ့ ဝချင်းတစ်ချုပ်ချုပ်ပါ ဟောဝက်ချင်းလက်နဲ့ချက်စားပြီးတော့ဝက်စကျင်းခေါ်ဝက်စားတဲ့စကျင်း
နော် မှန်ပါရဲ့ဆရာ အခုကဇမပြေဒုံဝနဲ့ငကင်းကြီးနဲ့ဇမကြီးဖြစ်တော့ကြဇမဘုံကနေဇမဘုံကျော်လို့ခြုံတော့တိုးလာပြီးဝကြီးဖြစ်ပြန်တော့ဝစီချင်းနဲ့နားရလား နားရပါဆရာ ဒါကြောင့်သံဃာမှာစုံကြီးဆိုင်ကြီးနေရဲဆိုတဲ့အတိတ်ပြောတာပါနော် မှန်ပါရဲ့ဆရာ အေးအခုနေပြီလည်းသူဓာတ်နဲ့ပြီးတော့သူပြောသူပဲလက်ရှိစံနဲ့ပြီးတော့ဇမပြေရောက်ဒါလည်းတောင်းတော့ပဲငါလက်ကလွတ်တက်ထားပါတော့တဲ့ငါမနိုင်ဘူးထားပါတော့ဇမတဲ့ကုံကိုစုံညာတော့လည်းတင်းဟာငါလက်ပြင်ပြန်ရောက်ပါပဲတဲ့ဒါသံဃာမပြုတ်ဘူးတဲ့ဒီလိုဆိုတော်လေးဒါပေမဲ့ဒီလိုတွေသူကမနေဘူးတဲ့သူလည်းပြင်သူဓာတ်နဲ့အတင်းပြီးတဲ့ခါကျတော့အဲ့ဒီဓာတ်ဓာတ်ချက်ဝေဒနာရလို့ဝေဒနာပေါ်မှာတက်ကပါခွာပြီးတော့မမြဲတဲ့ခန္ဓာ၅ချက်တွေမမြဲတော့အနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာပဲကူးလိုက်ရဲ့တဲ့ဗမာလူပြန်တဲ့တယ်လေဝိပဿနာပဲကူးလိုက်ရဲ့တဲ့ခဏနဲ့ယဟန္တာဖြစ်မှာတဲ့မသိခင်လေးနော် မှန်ပါရဲ့ဆရာ ဒီမှာလည်းဆယ်ခဏတော့နဲ့ပြီးမှာယဟန္တာဖြစ်သွားရင်ငါလက်တူကလွတ်တော့မှာပဲငါအသိအသိကလွတ်တော့မှာပဲအဲ့ဒီနေရာသူစဉ်းစားနေတော့ဂေါတိကစဉ်းစားလို့ရှိရင်သူကဘုရားထံသွားပြီးတော့ဒီကုပြုတ်နေတဲ့အမူအရာတားပေးပါဆိုတဲ့အနေနဲ့သူ့လူကိုယ့်ဘက်သားကိုယ့်လူသူ့ဘက်သားအနေနဲ့ဘုရားသွားလျှောက်မာနကတမတန်မှရှင်းနေတယ်အမှုပဲမှန်တယ်နေတယ်မထင်ရနဲ့ဘုရားသွားလျှောက်တဲ့အရှင်ဘုရားတဲ့အရှင်ဘုရားတပည့်ဂေါတိကယဟဒီလပိတ်ကလည်းအမနာပြည့်စုံအမနာမကြီးဝဲကောင်းတဲ့အရှင်ဘုရားသာသနာမှာသင်္ချာကျော်ဆိုတဲ့ပုဂ္ဂိုလ်တူတော်ဖြစ်ပါတယ်တဲ့သူတော်ကောင်းအစ်ဖြစ်ပါတယ်အဲ့ဒါဘာလို့လဲမာနတခြားဟုတ်ပါဘူးတဲ့အခုလက်ရှိစားနဲ့သိခြင်းလို့သူ့လည်းချင်းသူအတင်းသင်သုံးတန်းနဲ့ပြီးတယ်လို့ကြံရွဲနေပါတယ်မတော်စပြည့်စည်သွားပါလားဆိုဒီပုဂ္ဂိုလ်မျိုးတယောက်ရော့တော့သာသနာကြီးမှာအမှန်တန်ကျိုးလည်းဖြစ်ပါတယ်တို့အတွက်ကြောင့်အရှင်ဘုရားလည်းပဲအရှင်ဘုရားတန်းနေဆုံးမပေးပါဘူးမနလာမလျှောက်ခင်ကဘုရားကမြင်ကြတော်မူတယ်နော် မှန်ပါရဲ့ဆရာ မနကငါပရိယေနဲ့လာလှိမ့်တာပဲငါလူသူ့လက်သားဆိုတဲ့အတရားပြန်လာလို့အကျိုးလူအောင်ယူပဆောင်ဆိုတဲ့အတရားပြန်ဂေါတိကသာသနာကပြည့်စည်သွားမှနှမျောတဲ့အတရားပြန်လာလို့သူဝင်းနဲ့စိတ်ပုတ်စိတ်ဥတွေငါဝေဖန်ကြည့်လိုက်တော့ဘယ်ဟုတ်တော့ဟိုကဂေါတိကယဟန်ကလည်းချင်းတန်းနဲ့လီးတဲ့တန်ကျက်ဝေဒနာရတော့အနိစ္စဒုက္ခအနတ္တဆိုတဲ့ဝိပဿနာပဲကူးလိုက်ရင်ခန္ဓာလေးနဲ့လေးမဲ့လေးဖို့ရပြီးအာသောတရားကုန်ကယဟန္တာဖြစ်နေပြိဋိနိဗ္ဗာန်စံမဲ့ယဟန္တာလည်းဖြစ်သွားသူ့လည်းတူလည်းလွတ်သွားသူ့အတင်းနဲ့လည်းကျွတ်သွားအဲ့ဒါသူဆိုးလို့ငါလာပြိဋိနဲ့ကြောက်တာနော် မှန်ပါရဲ့ဆရာ ဘုရားပြီးတဲ့သူပဏိညာတိဒါရတဲ့သူတရားကြောက်တော့ဂေါတိကယဟန်လှီးပေါ့နော် မှန်ပါရဲ့ဆရာ ကြည်လားသမထတရားရမယ်တကယ်အားထားကြကောင်းသလားမကောင်းလားဆိုတာသိကြကြည့်အဲ့ဒီသမထလုပ်ငန်းဟာဒါအပင်ကြီးနေရနေတဲ့ဘဝတောင်ပဲအဲ့ဒီလက်ရှိဇန်နဲ့သေးမှဓမ္မပြေသေးတာပါလို့နော် မှန်ပါရဲ့ဆရာ မတော်တဆအဲ့ဒီဇန်နဲ့ပြည့်သွားလို့ရှိရင်နောက်တော့ကအာထုတဲ့သမထသမာဓိပြအလကားဖြစ်ပြန်ရောလို့ခတိမှမမြောက်မှမကာကွယ်နိုင်တဲ့ဟုတ်လား မှန်ပါရဲ့ဆရာ ကာကွယ်နေလား မကားဝနဲ့ပါဘူးဆရာ အေးဒါကြောင့်လက်ရှိဇန်နဲ့သေးမှပြမပြေရောက်လက်ရှိဇန်နဲ့မပြေဘဲနဲ့ဇန်ပြတဲ့အချိန်လေးပြေသွားလို့ရှိရင်အဲ့ဒါသွားလာပြီသောသောပြောတဲ့အတိုင်းပဲလို့ဝိပါဒပြီးနော် မှန်ပါရဲ့ဆ ဒီ ရာ ကြဖြစ်မှာပဲအဲ့ဒါကြီးတောင်ဂေါတိကယဟန်ကလက်ရှိဇန်နဲ့ပြေနေတာဓမ္မပြေသွားတတိညဲအောင်ဆိုတဲ့တောင်းအပရိရောက်အောင်ဆိုပြီးတော့ညွေတဲ့နဲ့လည်းပင်သင်လုံးနဲ့အတင်းပြီးပြီးရတော့တမဏနာခြင်းနဲ့ဝေဒနာကြီးရအဲ့ဒီမှာတတိလေးကရှင်းခေါ်တာဝေဒနာရတာမှာဝေဒနာကိုတက်ကခွာလို့အဲ့နာပြင်းထန်တဲ့ဝေဒနာနာလာကြီးရလို့ဆိုတော့နာတယ်ဆိုတာဝေဒနာပဲနာတာသူနာတာပုဂ္ဂိုလ်နာတာသရဝနာတာမဟုတ်ပါပဲပဲဂေါတိကယဟန်နာတာဟုတ်ပဲဂေါတိကယဟန်လည်းမရှိအမှန်ကပုဂ္ဂိုလ်သရဝမရှိပဲနဲ့ပုဂ္ဂိုလ်သရဝနာတယ်ငါမရှိပဲနဲ့ငါနာတယ်ဆိုမဟုတ်တယ်အမှဝေဒနာပဲအာရုံရတာခံစားတတ်တဲ့သဘောလေးဝေဒနာစေတသိက်အာရုံရတာခံစားကံတာဆိုတဲ့သဘောတရားတက်တဲ့ကလေးဝေဒနာခန္ဓာပဲဒါဝေဒနာပဲနော် မှန်ပါရဲ့ဆရာ အဲ့ဒီဝေဒနာလေးကြည့်လိုက်ကြတော့ဒီဝေဒနာလေးကကြီးငိမ့်နေတဲ့အထင်လို့ကြားမရဖြစ်လိုက်အမှန်တမ်းကြောက်ွယ်ကောင်းတပြည့်တည်းပြက်နေတဲ့အနိစ္စအချက်တွေပါလားလို့ဝေဒနာမှာလက္ခဏာကြီးနဲ့ပြင်ပြီးသုံးတတ်တော့ဝိပဿနာပဲကူးသွားဒီဉာဏ်မြင်တဲ့အချိန်ကလေးမှာလေးမဲ့လေးကိုရလို့အာရောတရားကုန်ကယဟန္တာလည်းဖြစ်ပြိဋိဘာလည်းစံမာကြာရောနော် မှန်ပါရဲ့ဆရာ ဒီလားဝိပဿနာပဲကူးရတာခဏလေးဘယ်လိုမလား မှန်ပါရဲ့ဆရာ တစ်သက်လုံးအားထုတ်လာတဲ့ဇာတိဘာတတ်တယ်နော် မှန်ပါရဲ့ဆရာ တတ်နိုင်ပြီလား မတတ်နိုင်ပါဘူး ဟုတ်ကဲ့ဒါကြောင့်လဲဇာတိအာမကူရလို့တစ်သက်လုံးက6ကြိမ်တိုင်နဲ့ရလာတဲ့ဇာတိအာမကူရလို့ခင်ဗျာလည်းလက်ရှိဇာနဲ့ပြေးရင်ပြဗြဟ္မပြည်တော့ရောက်ကောင်းပါရဲ့ဆိုတော့ဗြဟ္မပြည်တော့မှတ်ပြီးတော့လည်းပင်အတင်းပြီးကြပါဟုတ်ကလား မှန်ပါရဲ့ဆရာ အဲ့ဒါကံကောင်းထောက်မှပြီးတော့ရလာတဲ့ဝေဒနာပေါ်မှာအနိစ္စဆိုတဲ့ဒုက္ခဆိုတဲ့အနတ္တဆိုတဲ့လက္ခဏာကြီးသုံးပါဆင်ញင်သုံးတာပွားများအားထုတ်တာနဲ့သမုတ်ချင်းအဖြစ်လေးမဲ့လေးဖို့ရပြီးတော့အာသောတရားကုန်ကယဟနာရှိဖြစ်ပါတယ်နော်
era wipatana ne tamathaဆိုတဲ့လမ်းစဉ်လေးရှင်းကြည့်ဒါကြောင့်အမှန်တန်နဲ့ကြွားချမ်းသဘောတော်အလီဒီတော့မနက်ကဘုရားရှိရှောက်လုံးရှိတရားပြိဋိဘံစံသွားပေါ့ဘုရားပြန်ပြောတယ်ဟဲ့မနငါသာသနာတွင်မှာအခုလိုသင်ကြားတဲ့ပုဂ္ဂိုလ်မျိုးသီလသိက္ခာနဲ့ပြည့်စုံတဲ့ငါသားတော်အစ်ဖြစ်တဲ့ပုဂ္ဂိုလ်များသည်သင်ပြောသလိုမိရတကအကျိုးမဲ့အနေအချင်းဘယ်တော့မှပြည့်စည်ထုံးတာမရှိဘူးတဲ့အခုငါသားတော်ကြီးဂေါတိကယဟန်အခုပဲပြိဋိဘံစံသွားပေါ့နော်မှန်ပါရဲ့ဗျာဒီလိုပြောတော့မနကတယောက်တော့လက်လွတ်တော့မှာပဲဆိုတော့ပုတ်ပြပုတ်ကြနဲ့ဘုရားရှိခိုးအိမ်ကြီးမဆောင်တော့ဘူးအတင်းထပြေးလာပြီးတော့တန်တရာတွင်းကဂေါတိကယဟန်မလွတ်အောင်ဆိုပြီးတော့ပိုင်းကွန်ချာသုံးတန်တဲ့အုပ်ပြီးဖမ်းသူကတကူကကြီးဘူးနော်မှန်ပါရဲ့ဗျာပိုင်းကွန်ချာဆိုတော့ပိုင်းတဲ့အုပ်ဖမ်းနာကတော့မရှိနာအစည်းကြီးတန်ကွန်ချာတတ်တယ်နော်မှန်ပါရဲ့ဗျာပိုင်းကွန်ချာသုံးတန်တဲ့အုပ်ပြီးတော့မနကိုယ်တိုင်လိုက်ပြီးတော့ဂေါတိကယဟန်ရှာလိုက်တာဒီအုပ်တဲ့ကွန်ချာကြီးအတွင်းမှာဘယ်တော့ရှာမရဘယ်ရလို့ယဟန္တာများစုကြည့်ပြီးတဲ့နောက်ဒီဘက်ကယဟန္တာဘဝနဲ့စုကြည့်လို့ဥပတိရင်စီလို့ထုတ်သွားပြီးတဲ့တကယ်ကျဟိုဘက်မှာခန္ဓာပြည့်မှာမဖြစ်ခဲ့ပဋိဋ္ဌိမှာမကြည့်ခဲ့ရှိအောင်မရှိပါဘူးရှိဘူးတဲ့အသင်္ကတတမြတ်သောနိဗ္ဗာန်ကူးသွားပါနော်မှန်ပါရဲ့ဗျာသူကဒီတန်ត្រာတွင်းရှိသေးတယ်မှာပြီးတော့ပိုင်းကွန်ကြသုံးတန်နဲ့အုပ်ပြီးတော့ကြားနေလိုက်တာဖောင်းနဲ့အုပ်ပြီးတော့ငါးဖားနဲ့လူလိုပေါ့ကနော်မှန်ပါရဲ့ဗျာဘယ်မှတွေ့ဘယ်မှမတွေ့ကမှဝင်နေပက်လက်နဲ့ရတန်းကရက်လိုက်ကြအဲ့ဒီနေရာလေးတေးချာကြည့်ဟောလက်ဆက်တဲ့ဝိပဿနာသမောနဲ့သမထသဘောဆိုတာဒီလိုကြွားချပါပဲသမထအလုပ်ဆိုတာမြေရှုမို့ပြန်တကိုးတန်တဲ့ဇာအပင်လေးရတာတောင်ပဲတမက်တကူမှမရနိုင်ပါပဲရရင်လည်းဂေါတိကရသူ့လည်းပဲသူအတင်းကြည့်ရမလိုလားပါဘူးနော်မှန်ပါရဲ့ဗျာအခုတော့ခမရလက်ရှိစံနဲ့ပေကံမှဓမ္မပြီးတော့ပေကြရဲ့ဆိုတဲ့အနေအချင်းလက်ရှိစံနဲ့ပေကျုံလုံးတော့ငကိုးသေးမတောက်မဲနဲ့ကိုယ်လည်းပြင်ကိုအတင်းတန်းတဲ့စီးပုံလေးထောက်ကြည့်ဒါသမထလမ်းခေါ်နော်မှန်ပါရဲ့ဗျာအဲ့လိုတို့ကသမထအောက်ကြနောက်ကြနိုင်မို့ဒီပြောလိုက်ရင်သို့လို့တော့ဝိပဿနာအဖြစ်ပါဆိုတဲ့လူရနှခမ်းတူနဲ့နေပေါ့ကနော်မှန်ပါရဲ့ဗျာငါဒီတည်းကိုငါမတွေ့တော့ဘူးဒါရကိုလုံးနဲ့လုပ်ငန်းဒီသမထလည်းဝိပဿနာလည်းပေချက်ခွဲဝိပဿနာအစစ်ပဲဆိုရင်သမထလည်းဘာမှနာကြမရှိသမထရဲ့သမထလို့ဝင်ကားနောက်ကြမှန်သေးကသမထအလုပ်တွေဒီချိန်ကြီးကမတော်ဘူးတာရန်ရဲ့တွေ့တဲ့ကျင်းတဲ့အခါဝိပဿနာအလုပ်ကိုပဲစူးစမ်းအထုတ်မယ်ဆိုတဲ့သဘောလေးဒါစဉ်းစားပြီးကြောင်းလဲခဏလေးနော်မှန်ပါရဲ့ဗျာဒါကြောင့်သူတော်ကောင်းစိတ်နဲ့သူတော်ကောင်းတရားရှာဆိုတာမှားတာဝင်ကားမာနကိုလိုက်စမ်းပေါ့နော်မှန်ပါရဲ့ဗျာဒါကြောင့်ပြုဒနာပြုရင်နာပြင်းလို့ဒီလိုဆင်ခြင်လုံးတရားလေးနဲ့အမှားတွေပေချာပြီးတော့တရားရပါမှာအမှန်နဲ့ရောက်ကြဒါကြောင့်၎င်းဂေါတိကယဟန်ဒီမိမိလည်းပြင်သင်္လုံးနဲ့အတင်းပြီးတယ်ဆိုတဲ့အဓိပ္ပာယ်ဝတ္ထုလေးတွေကြားလို့ပါသမထဒီသံဃာတွင်းမှာတဝဲလည်းနဲ့ဖြစ်တဲ့တရားအစ်ဖြစ်ကြောင်းဓမ္မတဖို့လိုချင်လို့ရှိရင်ဝိပဿနာပဲပြောင်းမှသာလည်းရတယ်ဆိုတဲ့အကြောင်းလေးသက်သေကထင်ရှားအောင်ပြခြင်း